အားလုံးပဲမင်္ဂလာညချမ်းလေးပါရှင်။ King Audio ဘုံမြန်မာ channel ကနေကြိုဆိုလိုက်ပါတယ်။အခုဖတ်ပြသွားပေးမယ့်အကြောင်းအရာကတော့စာရေးဆရာပုံညခင်ရဲ့လက်ကျန်လာရောက်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ရှင်။အားလုံးပဲလိုက်ပါနားဆင်ပေးကြပါအောင်နော်။အိမ်တကားကိုဖွင့်လိုက်ရင်လာရောက်ကအိမ်တွင်းသို့ဖြာလင်း၍လာလေတယ်။လာရောက်အောက်တွင်စုံမန်းယုံကလေးကိုထင်းထင်းရှားရှားမြင်ရတယ်။အဝါရောင်ပန်းတို့ပွင့်တဲ့ပြည်ပန်းညိုပင်ကလေးကတော့စုံမန်းယုံကလေးကိုအုပ်မှု၍ထားတယ်။ထိုပြည်ပန်းညိုပင်ကလေးနဲ့စုံမန်းယုံကလေးအောက်မှာတော့မြကျေးယုံရေချိုးတဲ့နေရာကလေးရှိတယ်။မြကျေးတို့မင်းနံသူရွာကလေးမှာတော့ချိုးရည်သုံးရည်ထဲ့တဲ့ရာဝင်စင်အိုကြီးတွေကိုအိမ်ရှိမှာပဲထားလေးရှိတယ်။သမီးနှစ်ယောက်မွေးထားတဲ့အဖေကထိုနေရာလေးကိုလုံခြုံအောင်စုံမန်းမင်ကလေးနဲ့ပင်ပြိုကလေးတွေပြိုးကာကာကွယ်ပေးထားခဲ့တယ်။လွန်ခဲ့သောနှစ်လောက်ကမှစ၍အိမ်ရှိမှာရေချိုးဖို့ရှက်လာမိသောမြကျေးယုံအတွက်တော့ထိုစုံပန်းယုံကလေးကကျေးဇူးတင်စရာကောင်းလာတယ်။မြကျေးယုံတို့အိမ်ချမ်းဝိုင်းကအတော်ပင်ကျယ်ဝန်းတယ်။ကျယ်ဝန်းတာကိုသာသိတော့လဲအတိုင်းအတာပမာဏကိုဖြင့်မြကျေးမပြောတတ်။မြကျေးတို့ဝိုင်းထဲမှာနွားစာစီးနွားတင်းကုတ်နွားစာဆင်းတဲ့နေရာတွေလည်းကြည်ကြဲဝန်းဝန်းရှိလာတယ်။နွားစာဆင်းတဲ့နေရာအနီးမှာရာဝင်စင်အိုးကြီးတွေချထားတယ်။မြကျေးတို့ဝိုင်းထဲကရာဝင်စင်အိုးတွေအားလုံးကိုအာနန္ဒာဘုရားပွဲစည်းကဝယ်ခဲ့ရတာဖြစ်တယ်။တောင်များအိုးတွေလို့လည်းအမိပြောတန်ကြဘူးတယ်။အိုးဆိုလို့အာနန္ဒာဘုရားပွဲစည်းကအိုးစည်းတန်းကြီးကိုတတိယကမြကျေးယုံကပြောတယ်လို့ဖြစ်လာတယ်။အိုးစည်းတန်းမှာအိုးပုတ်ကျိုးရုပ်လေးတွေဝယ်ခဲ့ပူတာကိုတတိယလာတယ်။အိုးပုတ်လေးတွေကတိတ်လာတာပဲ။ဝါစိမ့်နီပြရောင်စုံပဲလေချက်ပြုတ်တန်ကစားလို့ရတဲ့တဲအိုးဟင်းအိုးရေအိုးကလေးဂျူးရုပ်ကလေးပြတိုင်းထောင်ရုပ်ဆင်ရုပ်စူဘူးကလေးတွေပန်းအိုးအလှလေးတွေမြင်သမျှလိုချင်စရာကြီးပဲမို့အမေထမိန်စားကိုဆွဲကပူစာခဲ့ပူတာကိုတတိယလာတယ်ဒီနှစ်အိုးပုတ်ဂျူးရုပ်ဝယ်ရင်တော့အမေကဟင်းကလေးမဟုတ်တော့ဘူးနော်ဟုမျက်စောင်းထိုးကပြောလိမ့်မလားမြကြီးယုံကအမေမျက်စောင်းကိုမြင်အောင်ကပခုံးကလေးကျုံ၍ခိကနေရီမိရသေးတယ်စော်ကစားခြင်းစိတ်မကုန်သေးသည့်မြကြီးယုံကိုကလေးမဟုတ်တော့ဘူးနော်ဟုအမေသတိပေးလာခဲ့တာဘယ်နှစ်ရှိပါလဲအိမ်ရှိမှရေချိုးဖို့ရှက်တက်စားအရွယ်နဲ့မရှိမနှောက်ဆိုတော့2နှစ်လောက်တော့ရှိခဲ့ပြီထင်ပါတယ်ဒီ2နှစ်အတွင်းမှာတော့အမေမကြာခဏပြောတတ်တဲ့ကလေးမဟုတ်တော့ဘူးနော်ဆိုတဲ့စကားနဲ့မြကြီးစိတ်တို့အသားမကျနိုင်သေးပါမြကြီးရေခုထိရေတံမကြားရသေးပါလားမျက်နှာတက်တော့လေမြင်မြန်တစ်ပြီးရင်တကားပြန်ပိတ်ထားစောင်းကအေးတဲ့နဲ့မိဖို့ကြောင့်ဘက်ကလမ်းအော်ပြောတဲ့အမေအတန်းကြောင့်မြကြီးကအိမ်ပြင်သို့လှမ်းထွက်လိုက်တယ်။စောင်းလီတတုတ်ကမြကြီးရဲ့မျက်နှာကိုပြင်းရှရှတိုးဝေးလိုက်သဖြင့်အိတ်စင်မှုတူမျက်လုံးတွေပင်ကျဲလာတယ်။မြကြီးတို့ရွာကလေးကတော့ပြာသူစောင်းရဲ့နှင်းမုံများအောက်မှာအသက်ဝင်လှုပ်ရှားစားပြုလာတယ်။အနီးတစ်ဝိုက်ရှိအိမ်ကလေးများစီမှမီးရောင်လက်လက်ကလေးတွေမြင်ရပြီ။စကားပြောတဲ့တဲ့ကြားရပြီ။နားတွင်းကုန်းများစီသို့ရွေးချားနေသည့်မီးရောင်လက်နွားခလောက်တန်ချူတန်နွားချောတန်စသည့်အတန်များဖြင့်အိမ်တိုင်းတွင်လှုပ်ရှားသက်ဝင်နေသည်မြကြီးတို့အိမ်မီးဖို့ကြောင့်ဘက်စီကဆက်ပြုတ်ကြော်တော်တန်များနှင့်အတူအမေနှင့်မမငွေတို့၏စကားပြောတန်တိုးတက်တဲ့ကိုလည်းကြားနေရသည်မြကြီးသည်စွန်ပန်းရုပ်အောက်ကရောင်ဝင်စိတ်အိုးကြီးစီသို့ရှောက်လာခဲ့ပြီးမျက်နှာသိရီခတ်ဖို့တံဖလားလေးကိုလှမ်းယူလိုက်တယ်ဖလားရဲ့အထီတွေကအေးဆက်လာပါလားခိုက်ခိုက်တုံအောင်အေးလာတဲ့အညာဆောင်မနှက်မှုရေကင်ဖို့ကိုပင်လက်နေခဲ့မိတယ်မြကြီးကရေတဖလားခတ်ယူလိုက်ရင်ကောင်းကင်စီမော့ကြည့်မိတယ်ပြာသူလာပြည့်ရန်တရက်အလိုဖြစ်၍လာဝန်းကရှုံးဤစွာတာနေတယ်စွန်ပန်းပင်အရွက်ကလေးတွေကြားကနေလကိုမြင်ရတာတိတ်ဆန်းပြီးတိတ်လှတာပဲလကဖြစ်အနောက်ဘက်သို့ယွန်းလာပြီးမကြခင်မိုးလင်းတော့မည်ဖြစ်၍လဝင်ကနေထွက်လာတော့မည်ဖြစ်သည်မြကြီးကလကိုကြိုက်လာတော့လဲအမောင်တဲမှာတော့အမြဲမနေခြင်းပြီးအလွန်ကြိုက်မိတော့လကိုအမြဲမြင်ရဖို့ဆိုတာအမောင်တဲမှာအမြဲနေမှာဖြစ်မှာမဟုတ်လားလဆိုတာညခါမှာတလောကလုံးအတွက်ဘလောက်အလင်းဖြဖြနေ့အခါလိုလင်းချင်းသွားဖို့တော့မစွမ်းနိုင်ဘူးမဟုတ်လားမြကြီးရဲ့အတွေးကိုသာအမေသိလျင်ညီးနဲ့ငငယ်ရွယ်ရွယ်နဲ့အတွေးခေါင်ရန်ကောအေးဟုပြောမှသိကြပါရဲ့မြကြီးအမေတော်ကြယုံကအတွေးများတာကိုမကြိုက်အတွေးများလျင်အလုပ်ဖင်းသည်ဟုဆိုတတ်တယ်အတွေးမများတတ်သောအမေသည်စကားတော်များများပြောလေးရှိတယ်မြကြီးကတော့အဖေနဲ့တူတာဖြစ်မယ်အဖေကအမေလိုထွေရလေးပါစကားများများမပြောတတ်အဖေစကားပြောပြီဆိုရင်လည်းမှတ်သားစရာဘဝတ္တတွေပါနေတတ်တယ်အမေစကားအခွန်းတရာပြောလဲမြကြီးကောင်းတဲ့ကို10ခွန်းလောက်ပဲရောက်တတ်တယ်အဖေစကား10ခွန်းပြောရင်တော့မြကြီးနားထဲမှာ10ခွန်းစလုံးရောက်သည့်အပြင်ထိုစကားနှင့်ပတ်သက်သည့်တွေးစရာတွေလည်းရလာတတ်တယ်မြကြီးကအတွေးကလေးတွေစီရင်ရင်ပင်ရေတဖလားနဲ့လောင်းငါအောင်ချွချွတတမျက်နှာတက်လိုက်တယ်မြကြီးယုံတို့ရွာမှာကလျှက်စစ်မီလည်းမရှိရေလဲရှားလာတယ်မိုးရင်းခါမှာတော့ရွာထိပ်မှာရှိတဲ့လေးမျက်နှာဖျားနဲ့မျက်နှာချင်းဆိုင်ရှိလေးတောင်ကန်ကရေအနှဲငယ်ကိုအသုံးပြုရရတယ်။ရာသီမီ၍အသုံးပြုရတဲ့ဆက်တွင်းတွင်တော့ရွာမှာရှိပါတယ်။ထိုတွင်းကရေကိုစီဖြစ်ထဲ၍အိမ်အထိရေစီလဲတွန်းရတာကတော့မသက်သာလားဘူး။သို့တော့အဖွားကတော့မြားကြီးတို့တွေရေအတွက်အပင်ပန်းအချိန်ကုန်တရတာဟာသူတို့ငငယ်ကနေနှိုင်းစာလျင်အသေးမွှားကလေးသာဖြစ်တယ်လို့ဆိုတယ်။အဖွားထံကကြားရတဲ့ရေပုံပြင်ကိုမြားကြီးတို့တအံ့တော်နားထောင်ခဲ့ကြဘူးတယ်။အဖွားတို့တွေရေသမင်လိုက်ကြသည့်အကြောင်းကလည်းနားထောင်၍ကောင်းလာတယ်
အဖွားတို့ငယ်ငယ်ကဆိုရေသမင်လိုက်ကြရတာမြည်ရဲ့မိုးရွာတဲ့ပင်မဲ့ကန်ထဲမှာလည်းရေမပြည့်သေးတဲ့အချိန်ရေကလည်းသုံးလို့မလောက်တော့ဘူးဆိုရင်ရေပုံးကလေးတွေဆွဲပြီးရေသမင်လိုက်ထွက်ကြရတော့တာလှဲလန်းချောင်းတွေနာခြုံပင်တွေကြားကတဲချိုင်းခွက်ကလေးတွေပေါ်မှာတင်ကျန်နေတဲ့ရေကလေးတွေဆိုကြီးနေတာပဲအဲ့ဒီရေကြီးကလေးတွေကိုကြော့ခတ်ပြီးနွားစာအတွက်ဆေးကြောတုပ်ဆွဲဖို့အတွက်ပုံးကလေးတွေနဲ့တည်လာရတာနွားချရာကလေးတွေနဲ့ခွက်ကြံနေတဲ့ချိုင်းခွက်တီကရေကိုတောင်ရှာဖွေခက်ရလို့ရေသမင်လိုက်တယ်လို့ခေါ်တာမြကြီးကအဖွားတို့ငယ်ငယ်ကရေရှားပါပုံကိုအော်အောစွာနားထောင်ရင်းကပဲရေသမင်လိုက်သည်ဆိုသည့်နာမည်လေးကိုတော့ကြပြဆန်လိုက်တာဟုတွေးကသဘောကျခဲ့ရတယ်။အဖွားတို့လက်ထက်ရေရှားပုံပြီးတော့အမေတို့လက်ထက်ရေရှားပုံကြတော့တစ်မျိုးဖြစ်တယ်။ရေတပုံးရဖို့အရေးတမနက်လုံးအချိန်ကုန်တာအိတ်မနက်9နာရီခန့်ထပြီးတက်သေးကဇီးချံမှာရေသွားခက်ရတာရှောက်လိုက်ရတာလည်းအဝေးကြီးပါຫນွေခါရေရှားရင်တိတ်ဒုက္ခရောက်တာအမေပြောတာနားထောင်ခဲ့တော့ကလည်းအမေကိုတနာခဲ့ရတယ်။မြကြီးတို့လက်ထက်မှာတော့အဝီစီတွင်ကရေကိုအပြူရသဖြင့်တော်သေးသည်ဟုဆိုရမယ်။မြကြီးရေမျက်နှာတစ်လို့မပြီးသေးဘူးလား။စိန်ဆွဲပြီးတစ်မနေနဲ့မြန်မြန်တစ်သူများလှဲတွေထွက်ကုန်ကြပြီမိုးမလင်းခင်ထွက်မှတပိတ်လုံးလောင်းဖို့မိမှာအမေတန်ကိုကြားရပြန်ပါတယ်မြကြီးကမျက်နှာတစ်ချင်းကိုလက်စားတက်လိုက်ရင်ဒါတော့အမေပို့ပြီဟုတွေးလိုက်မိတယ်မြကြီးဖြစ်ရွာလန်းစီကနွားချူတန်အောင်မကြားမိသေးအမေကမြကြီးပါလို့အမြဲလန်းအောင်သတိပေးနေကြလောနေကြမြကြီးကလည်းနှွေးကွေးသည်လားအမေတော်ကြယုံကပဲလောတတ်တာလားတော့မသိအမေမအော်မချင်းမြကြီးအလုပ်မပြီးတတ်မမမြောင်းငွေယုံကတော့ဒီကဘာပဲလို့သူ့အတွေးလေးနဲ့သူစိတ်ကူးရင်ပြီးလို့တော့ကြတာပေါ့အမေရဲ့ဟုဝဝင်ပြောတတ်တယ်မမငွေကတော့မြကြီးလို့မဟုတ်ဘာလို့ဇိုးကနေဆက်ကနေအသွက်လိုနေတတ်သူမျိုးဖြစ်တယ်မြကြီးကမျက်နှာတစ်ပြီးတာနဲ့အိမ်တကားပြန်မပိတ်မီလကိုတစ်ချက်မော့ကြည့်လိုက်တယ်ဟော့တော့လကအနောက်ဘက်ကိုတော်တော်ယုံမိကောမြကြီးလည်းအိမ်ထဲသို့တွတ်တွတ်လေးလမ်းဝင်လာရင်မိဖို့ကြောင့်ဘက်ကိုလှမ်းကြည့်မိတယ်မိဖို့ကြောင့်ဘက်ကမိအောင်ကအိမ်တွင်းသို့တိုင်လင်းနေစေတယ်။ဖျားစင်ဘက်ကမိအောင်လက်လက်ကိုလည်းမြင်ရတယ်။အဖွားတော်မဲတုံရဲ့ဖျားရှိခိုးတန်တက်တဲ့ကိုလည်းကြားနေရတယ်။မိဖို့ကြောင့်နဲ့ဖျားစင်တစ်ဝိုက်မှအပအိမ်ထဲမှာမှောင်နေသဖြင့်မိထွန်းဖို့ရေနံစီမိခွက်ကိုအရင်ရှာရတယ်။မိခွက်ကိုမင်းထိုးလိုက်ပြီးမှကြောက်ပြင်းရှိမှထိုင်ကတနခါသွေးဖို့ပြင်ရတယ်။ခုလိုအေးလာတဲ့စောင်းမနှက်မှာတော့အပြင်သွားကန်ကြီးရေမချိုးနိုင်ပါဘူး။အဝိစားမလဲမီတနခါကိုအရင်သွေးရတယ်။အမေကအိမ်ရှိလူကုန်တနခါဖုန်နေမှကြိုက်တယ်။တနခါမရှိပဲပြောင်နေတဲ့မျက်နှာကိုမြင်လျင်ပူပုံပန်းနဲ့အေးဟုထိန်ငေါ်ပြောဆိုလေးရှိရဲ့။မြကြီးလည်းတနခါတုံးကလေးတွေကိုလှမ်းယူရင်းယခုတိုင်းနားရဲဆွဲနေတဲ့ကြပြလေးကိုတတိယမိရဲ့။မြကြီးငငယ်ကတနခါလေးရမှာအလွန်ပြင်းခဲ့တယ်။ကလေးဘဝအစမှာပထမဦးဆုံးမှတ်ဉဏ်ထဲမှာရှိခဲ့တဲ့မြင်ကွင်းကတနခါမလိမ့်ခြင်းသဖြင့်အော်ဟစ်ရုန်းကန်နေသောမြကြီးကိုပြုံးကြည့်ရင်ကြပြကလေးရွတ်ဆိုချော့မော့နေတဲ့အဖေမျက်နှာဖြစ်တယ်။မမွေးထုံမကွက်ကြားနဲ့နှခါမုံမမွေးထုံဘာကြောင့်မွေးရှင်တောင်နှခါလေးလို့မွေးအဖေရွတ်တဲ့ထိုကြပြလေးကိုသဘောကျကမြကြီးငိမ်သွားတော့အမေကမြကြီးကိုတနခါပကွက်ကြားကလေးချပေးလိုက်တယ်မြကြီးကကြပြလေးကိုကြားရင်တနခါကိုပါကြိုက်တက်လာတယ်အဖေကကြပြတွေကိုနှစ်သက်တယ်အဖေတိမ့်ထားတဲ့ကြပြဆောင်အဟောင်းလေးတွေကိုလည်းမြကြီးဖက်ရတယ်။မြကြီးလေးတဲ့နှစ်လောက်ရောက်တော့အဖေကကြပြပိုက်လေးတစ်ပိုက်ကိုထပ်ယူပြတယ်။မမွေးထုံနှုတ်ချိုအေးနဲ့မမွေးထုံဘာကြောင့်မွေးလိမ္မာရေးချသတင်းပြေသမီးမြကြီးကြာညိုသွေးစိတ်တည်ကြည်လို့နာမည်မွေးထိုကြပြလေးကကြည်အေးရဲ့ကြပြဟုလည်းအဖေကပြောပြတယ်။ထိုကြပြရဲကသမီးမြကြီးဟုသောအတုံးနှုံကလေးကိုသဘောကျကမြကြီးဟုသည့်အမိကလေးပေးခဲ့သည်ဟုအဖေကဆိုတယ်။ယုံဆိုတာကတော့အမေနာမည်ထဲ့မဲ့ပေးခဲ့တာဟုဆိုသေးတယ်။အဖေကမကြာခဏဆိုသလိုမြကြီးကိုသမီးမြကြီးဟုခေါ်လေးရှိခဲ့တယ်။လေးတဲ့နှစ်လောက်ဆိုတော့မြကြီးကကြပြကလေးရဲ့အတိတ်ပဲကိုနားလေတတ်ပြီးလိမ္မာရေးသားရှိဖို့စိတ်တည်ကြည်ဖို့အဖေကထိုကြပြလေးဖြင့်ဆုံးမမှန်းသိခဲ့ပြီးတနခါရဲ့မွေးရင်းနှံကဲ့သို့ပင်လူကုန်တရင်ရဲ့မွေးပြတ်မှုလဲကိုယ်စိတ်ထားကလေးပေါ်မှာမူတည်တယ်ဟုအဖေကဆိုတယ်။အတွေးများလာတော့မြကြီးကလေးကတနခါကြောက်ပြင်ကိုရေစွတ်ကတနခါတုံတုတ်တုတ်တူတူလေးကိုဖိ၍ဝိုက်ကာသွေးရင်မနစ်ကဒီလိုချိန်ထိထမင်းရင်ရှားနဲ့တနခါမတွေးတတ်သေးတာကိုတတိယလာမိပြန်တယ်။တနခါသွေးလိုက်တိုင်းထမင်းရင်ရှားကလေးကပြေးလျှော့လာတတ်သဖြင့်ထမင်းကိုပြင်ဝတ်နေရတာနဲ့ပင်တနခါကသွေးလို့မပြီးနိုင်လက်ချေတွေလိမ့်ဖို့ဝေးလို့မျက်နှာလေးတစ်ကွက်စာလိမ့်စရာရဖို့ကိုပဲမနှဲသွေးယူခဲ့ရတယ်။အမေနဲ့မမငွေကတော့စူဟဲငေါက်ဟဲနဲ့ပင်မြကြီးကိုထမင်းကြစ်ရင်ရှားတတ်အောင်ကျင့်ခိုင်းခဲ့တယ်။မြကြီးကတော့ကို့เจ้าကိုတီးသဖြင့်ရေမချိုးခင်အဝတ်စားဝတ်လျက်သားနဲ့တနခါသွေးထားခဲ့တယ်။ဒီလိုဆိုတော့ရေချိုးပြီးတဲ့အခါကြောက်ပြင်ပေါ်ကတနခါကိုရေနူးပြီးလဲယုံတာမြကြီးအကြံကိုတီးတော့အမေကဆူပြန်တယ်ဟဲ့တနခါသွေးပြီးဖို့ကအထီးကမဟုတ်ဘူးဟဲ့ထမင်းရင်ရှားမြင်းမြဲနဲ့တနခါသွေးတတ်ဖို့ရာအထီးကဟဲ့ဘယ်နဲ့တော့အပြိုကလေးပဲဖြစ်လာပြီခုထိထမင်းရင်ရှားမြင်းမြဲတနခါမသွေးတတ်သေးတာကတော့မဟုတ်သေးပါဘူးအေး
အမေကမြကြီးကိုအပြိုကလေးဖြစ်လာပြီဟုဆိုသည့်အတိုင်းမြကြီးမှာရှက်တလို့လိုဖြစ်လာမိတယ်။ခုချိန်ထိအပြိုတို့ကလေးမဟုတ်တော့ဘူးနော်တို့စကားမျိုးနဲ့မြကြီးအသားမကျနိုင်သေးပါ။မနစ်ကမှမြကြီးဝင့်နေကြရှင်မီအင်ကြီးကလေးအစားအမေညာဦးစေးကဝယ်လာပေးတဲ့မာခွက်ခွက်ဘော်လီအင်ကြီးလေးကိုအစားထိုးဝတ်ခဲ့ရသည်မဟုတ်လား။အဲ့ဒီတုန်းကမနေတတ်မထိုင်တတ်ရှက်ကိုရှက်ခမ်းဖြစ်ခဲ့ရပြီ။မြကြီးကကိုကလေးမဟုတ်တော့မှန်းတော့သိပါတယ်။သို့တော်လူကြီးဖြစ်ပြီဆိုတာကိုတော့လက်ခံလို့မရနိုင်သေးဘူး။မိသားစုထဲမှာအငယ်ဆုံးကလေးမို့မရင့်ကျက်နိုင်သေးတာလားတော့မသိ။မြကြီးယုံကအပြိုကလေးဟုသတ်မှတ်ခံရသဖြင့်အပြိုလေးပြီးထဲဝါချင်မှတော့လဲစော်ကစားခြင်းစိတ်တို့မကုန်နိုင်သေးဘူး။မြကြီးကတနခါတုံးကလေးကိုအပွေးရှိရာဘက်ကိုလှည့်ပက်၍သွေးရင်အပွေးမကြံတော့တာကိုသတိထားမိသွားတယ်။အေးလေဘယ်ကြံပါတော့မလဲတစ်နှစ်လုံးအိမ်ကမိန်းမသား၄ယောက်လုံးဝိုင်းပြီးသွေးကလိမ့်ခဲ့ပြီးတာကိုတနခါတုံးမှသာအသက်ရှိရင်ငါမှလည်းနင်တို့လက်ချက်နဲ့လုံးပါလာပါပြီအေးဟုပြောလာတော့မယ်ဒီနေ့ဖျားပွဲစည်းမှာတော့အမေတနခါတုံးအစ်စ်ဝဲလိမ့်မယ်မြကြီးကသွေးပြီးသွားသည့်တနခါတွေကိုလက်ဖွားဖြစ်ပုတ်ယူပြီးတနခါလိမ့်စဲမှာမိဖို့ကြောင့်ဘက်စီကအမေတန်ကိုကြားရပြန်တယ်မြကြီးရေကြောက်ပြင်မှာတနခါချံဖို့မမေ့နဲ့အောင်နော်ဟုတ်တော့ဘလို့လုပ်ရပါမြကြီးလည်းပြောင်တလင်းခါနေတဲ့ကြောက်ပြင်ကလေးကိုငုံကြည့်ရင်ဒီတခါလည်းမေ့ပြန်ပေါ်ဟုတီတိုးရေရွတ်လိုက်မိတယ်အမေကတနခါလင်းရင်ကြောက်ပြင်ဆောင်တဲ့အတွက်ကြောက်ပြင်မှာတနခါချံပေးခဲ့ရမည်ဟုမှားထားခဲ့တယ်ကြောက်ပြင်ကြီးပြောင်နေရင်မျက်နှာကြီးလည်းပြောင်ကကြည့်မကောင်းဖြစ်တတ်သည်ဟုလည်းဆိုတတ်တယ်ကြောက်ပြင်ဆောင်တဲ့ဆိုတာတကယ်ရှိမရှိတော့အများကြီးလည်းမသိပါအမေကတော့တကယ်ရှိတယ်လို့ယုံကြည်ပုံရတယ်ညာကြီးတို့ရွာမှာတော့အရာတော်တော်များများကိုစောင့်တဲ့နတ်တွေရှိတယ်လို့ရွာကလူတိုင်းယုံကြည်ကြတယ်။မိုးကိုစောင့်တည်နေရှိတယ်၊ကံကိုစောင့်တည်နေရှိတယ်၊ရာကိုစောင့်တည်နေရှိတယ်၊ကလေးကိုစောင့်တည်နေရှိတယ်။ပြင်ဆောင်နေရှိတယ်လို့ယုံကြည်သောအမေကတနခါလင်းကန်နေပြီဆိုသွေးထားတဲ့တနခါတွေကိုလက်ချောင်းထိတ်လွေတွေပြေယူကာကြောက်ပြင်အနီးတစ်ဝိုက်ကိုတောက်ထုတ်လိုက်ပြီးမှလိမ့်လေးရှိတယ်။အမေလက်ချက်ဖြင့်ကြောက်ပြင်တဝိုက်မှာတနခါဆက်တွေတင်းကျန်းထက်နေတယ်။ထိုတနခါဆက်တွေကိုမြကြီးကမကြတန့်ရှင်းလုပ်ပေးရပါတယ်။မြကြီးကတော့အမေဘလောက်ပြောကြောက်ပြင်ဆောင်တဲ့အတွက်တနခါချန်ခဲ့ဖို့မေးလေးရှိသူပါ။လိန်ကန်ဒီမှာလည်းအမေလိုတနခါဆက်တွေမကျဲပတ်ဖြစ်ပါ။ပြီးရင်မြကြီးပဲတန့်ရှင်းပြန်လို့ရတာမဟုတ်လား။ဟဲ့ကောင်မလေးပြောတာကြားရဲ့လား။ဟုတ်ကဲ့အမေကြားပါတယ်ခြံခဲ့ပါတယ်။မြကြီးကအမေကြားအောင်ပြန်အော်ဖြေလိုက်ပြီးသည်နှင့်တနခါတုံးကိုလှမ်းယူကာကပြကတိတနခါထက်သွေးထားလိုက်တယ်။ဒီလိုဆိုတော့တနခါချန်ပေးထားတာတော့မဟုတ်အဦးအဖျားသွေးထားတယ်လို့မို့ကြောက်ပြင်ဆောင်နဲ့လဲကျင်းတဲ့လိမ့်မည်ထင်ပါတယ်ဒီလေတနခါကြောက်ပြင်ရှိမှကျုံရုပ်လေးထိုင်နေရမှချကအဝိလဲဖို့ပြင်ဆင်လိုက်တယ်။လက်မြက်အဝိစားတွေကအထွေထူးတော့မဟုတ်အဖွားပေးထားတဲ့ရင်မုံအင်ကြီးပွပွားလေးနဲ့ခြိတဲ့ချိတ်လုံးကြီးကလေးဖြစ်တယ်။အဖွားငငယ်ကဝိခဲ့တာဆိုတော့ရင်မုံအင်ကြီးလေးကမြကြီးခန္ဓာကိုပိတ်လေးမှာခြောင်ချိလာတယ်။အဖွားပေးတဲ့အင်ကြီးလေးတွေကိုမြကြီးကကြိုက်လာတော့လဲမမငွေကတော့ပုံတုံးတယ်လို့ဆိုတယ်။မမငွေကအင်ကြီးဆိုကြက်ကြက်လေးမှလှတယ်လို့ဆိုကကိုအတိအကျက်လေးတွေပဲဝတ်တတ်သူပါ။ညာကြီးအတွက်တော့အဖွားရဲ့အင်ကြီးလေးတွေကအဆင်ပြေတယ်။အဖွားအင်ကြီးလေးတွေကရှင်မုံဆိုတော့လဲကိုကြက်မဟုတ်ရှေ့ရင်ဘက်နဲ့ကြောလဲမှာချုပ်ရိုးချောင်းဖြတ်ဆက်နဲ့ပွားချောင်းချုပ်ထားကခါလဲရှိတယ်။ကျဲသီးကွင်းကလေးတွေမှာတက်ဝေရတဲ့တလင်းကျဲသီးလေးတွေကိုတော့ညာကြီးအကြိုက်ဆုံးဖြစ်တယ်။ထသွားထလာအချိန်မှာခြိချမ်းအင်ကြီးခရှိပွားလေးတွေဝေးလေးရှိတော့ညာကြီးကခုလိုဖျားပွဲသွားတဲ့အခါအမေနဲ့အတူဖုန်ကြီးเจ้าတို့အလူပွဲတို့သွားသည့်အခါများမှာတော့မမငွေလိုအင်ကြီးတစ်ချုံမွေတော့ပဲအဖွားပေးတဲ့အင်ကြီးလေးတွေကိုသာမျက်မျက်နိုးဝေးဖြစ်ခဲ့ပါတယ်။ညာကြီးကအဝတ်အစားလဲပြီးသည်နဲ့အိမ်နရံမှာချိတ်ထားတဲ့တက်သားပေါင်ကိုမှန်ရှိမှရက်ပြီးခေါင်းဖိလိုက်တယ်။ပြီးတော့စပင်တွေကိုနောက်သို့လှန်ပြီးအုံလုံးသိမ်းစီးနှောင်လိုက်ပါတယ်။မြကြီးရဲ့စပင်တွေကကြောလေအထီးရှိတယ်။အမေရောအဖွားကပါစပင်ဖားရချတာကိုမကြိုက်တော့မြကြီးစပင်တွေကိုအမြဲစီးနှောင်ထားရတယ်။ကျောင်းသွားရင်တော့အဖွားကဖုန်မီးနှချောင်းခွဲပြီးချစ်ပေးလိုက်တတ်တယ်။စပင်ကိုနောက်သို့လှန်၍နှစ်ဖူးအပြောင်သိမ်းဆဲတဲ့အခါမြကြီးရဲ့နှစ်ဖူးစွန်းကစံဦးကျွံကလေးပေါ်လာကကြီးပုံနှစ်ဖူးလေးဖြစ်သွားတတ်တယ်။ထိုစံဦးကျွံကလေးကိုအဖွားကအလွန်သဘောကျပါတယ်။ညာကြီးရဲ့စပင်တွေကိုဖုန်မီးချစ်ပေးသည့်အခါထိုဆန်ဦးချုံကလေးကိုလက်ညှိုးကလေးဖြင့်ထိုးညွှန်ကမြေမျက်နှာလေးကဒီလိုဆန်ဦးချုံကလေးပါတော့တိတ်ကျက်တည်ရှိပြီးမဟာစန္ဒာ၏ညီရှိစပင်တွေကိုဘယ်တော့မှအတူမဖြတ်နဲ့ကြားလာခုလိုပဲနောက်လှန်သိမ့်ထားဟုဆိုတတ်တယ်။ညာကြီးကတော့အဖွားကမဟာစန္ဒီဟုဆိုတော့ကိုမျက်နှာကလေးကိုမှန်ထဲမှာစိုက်ကြည့်ရင်ရည်ကျင်လာမိတယ်။ရေမုံအင်ကြီးပွားနဲ့စပင်အပြောင်သိမ်းထားတဲ့အတိုင်းရွှေနှဆွဲကလေးတန်းလန်းဆွဲထားတော့မြကြီးရုပ်ကလေးကအပြုတ်ပီရုပ်မျိုးလေးတောင်မထွက်သေးဘူးမဟုတ်လားဒါနဲ့နေပါအောင်ခါကဘာလို့ကုန်းနေပါလဲညာကြီးကကိုတတိထားမိသွားကလက်ပြင်ကုန်းတလို့ခါကိုင်းတလို့ဖြစ်နေတဲ့ကိုခန္ဓာကိုအနေထားကိုခက်မမတ်ဖြစ်အောင်ပြန်ပြင်ရက်လိုက်တယ်
ဒီလေကိုခန္ဓာကိုယ်အနေထားလေးပြောင်းလဲလာသည်ကိုသိကြတဲ့ကရင်မို့မို့ကိုမပေါ်လွင်မထင်ရှားအောင်ခန္ဓာကိုယ်လေးကိုမတိမတာကိုင်းညွတ်ထားခဲ့မိတယ်။မမငွေကတော့မြကြီးလို့မဟုတ်သူ့ရင်ကလေးမို့လာပါပြီဟုဆိုကြတဲ့ကကော့ကြော့ကြော့လေးနေတတ်လာတယ်။မြကြီးကတော့ရင်မို့တာကိုပဲရှက်စရာဟုထင်ကတတ်နိုင်သလောက်ဖုံးပြီးကွယ်ဝတ်နေတယ်။မမငွေကဒါရှက်စရာမဟုတ်ဘူးဟဲ့ဒါမိမသားအလားဟုဆိုကမြကြီးဤပခုံးကျုပ်ကျုပ်လေးကိုဆွဲဆက်မှတ်ပေးတတ်သဖြင့်သာအရင်လောက်လက်ပြမကုန်းတော့တာပင်မြကြီးလည်းမှန်ရှိမှမထွက်ခွာမီမြကြီးရဲ့အိယာကောင်းရင်ခေါင်းပေါ်မှာတင်ထားတဲ့ရွန်းလက်ကောက်လေးကိုလှမ်းယူပြီးဘယ်လက်မှာဝစ်လိုက်ပါတယ်ဒီရွန်းလက်ကောက်လေးကဒေါ်လေးတို့ရဲ့မြယွန်းထဲဆိုင်မှဖြစ်တယ်မြကြီးကနှစ်သက်လာသဖြင့်ဒေါ်လေးကလက်ဆောင်ပေးလိုက်တာဖြစ်တယ်3 နှစ်လောက်ကြာခဲ့တာတော့လက်ကောက်လေးကသစ်စည်းရောင်နှက်ပြောင်ရွှဲ့ဤနေစေဖြစ်တယ်မြကြီးမှန်ရှိကထွက်လိုက်တော့တလင်းကျဲသီးကလေးတွေကမီးရောင်ဖြင့်လက်ခနဲဖြစ်သွားတယ်မြကြီးကလှစ်ခနဲပြုံးလိုက်မိပါတယ်ဘာကြောင့်ရဲမသိတလင်းကျဲသီးလေးတွေကိုဒီလိုလက်သွားတိုင်းမြကြီးကသဘောကျမိတတ်တယ်။ခုချိန်မှာတော့ကြာသဘောကျလို့မရပါဘူးလေ။ချမ်းလွန်းတော့လဲအနှွေးတဲ့ထက်ဝက်လိုက်ရတော့မယ်မဟုတ်လား။မြကြီးကအနှွေးတဲ့အစိမ်းရောင်ကလေးထက်ဝက်ပြီးမိခွက်လေးကိုမှုတ်ခဲ့ကမိဖို့ကြောင့်နဲ့ဖျားစင်ဘက်ကလာတဲ့မိရောင်ကိုသာအားပြုလျက်အမေနဲ့မမငွေရှိရာမိဖို့ကြောင့်ဘက်သို့လျှောက်လာခဲ့တယ်။အိမ်ခန်းထဲမှာတော့မြကြီးအကိုစော်မင်းနဲ့ဦးလေးအောင်တို့အိပ်ပျော်နေကြတော့မယ်။မြကြီးရဲ့အကိုကမြကြီးထက်2 နှစ်သားကြီးတော့ရွယ်တူလိုဖြစ်နေပြီးမြကြီးအပေါ်မှာလည်းညီမလေးရဲ့လို့ငငယ်ညာမရှိလာသူပါအမေမောင်လူပြိုကြီးလေးလေးအောင်ကတော့စကားနဲ့လာတယ်သူ့ရာလုပ်ကိုသာကြိုဆဆလုပ်နေတတ်တယ်ကိုစော်ကမြကြီးအပေါ်တငယ်ချင်းမောက်ပေါင်းပြီးအနာယူတတ်တော့မြကြီးနဲ့တိတ်မတဲလာမမငွေကတော့နေရာတကာဆရာလောက်ကတိုင်ပင်နှီးနှောခြင်းမရှိသူတိသူတက်လှုပ်တတ်သူမျိုးဖြစ်တယ်ဒါကြောင့်အငယ်ဆုံးသမီးကလေးမြကြီးယုံမှာတစ်ခါအဖော်မဲ့တလူလိုနဲ့ပြေးဝဲကောင်းတယ်လို့ခံစားရတယ်။မြကြီးတို့မိသားစုထဲမှာအဖေကတော့မြကြီးရဲ့အကောင်းဆုံးအဖော်ဖြစ်တယ်။အဖေကရှေးဟောင်းသုတေသနရုံးဝန်ထမ်းဖြစ်ပြီးပကံမြူဟောင်းတဲကရုံးကိုနေ့တိုင်းစပိန်ကလေးနင်း၍ရုံးသွားတတ်ရတယ်။အဖေရုံးသွားတိုင်းမြကြီးကိုစပိန်ကလေးနဲ့တင်ကဖះကျိုးဖះကြားတဲလန်းကလေးတစ်လျှောက်စပိန်နင်းသွားရင်အနောက်ဖွာဆော့ရွာကျောင်းကိုဝင်ပို့ပေးသွားတတ်တယ်။မမငွေကတော့ကျောင်းစာကိုတင်ယူခြင်းစိတ်မရှိသဖြင့်လေးတန်းနေပင်ကျောင်းထွက်ပြီးအမေတို့ဦးလျောင်တို့နဲ့အတူရာအလုပ်အလုပ်ကိုကူညီနေခဲ့တယ်။အဖေနဲ့အတူစပိန်ကလေးစီးရင်ကျောင်းသွားကျောင်းပြန်ရတဲ့အချိန်တွေကတော့မြကြီးဘဝရဲ့အပျော်ဆုံးအချိန်တွေပဲဖြစ်တယ်။ဖះအိုဖះပြက်တွေကြားမှာစပိန်ကလေးနေသွားရင်အဖေကဖះတွေရဲ့တမိုင်းကြောင်းကိုတနေ့ချင်းနည်းနည်းစီပြောပြသွားတယ်။တနေ့ချင်းနည်းနည်းစီပြန်ပေးသွားတယ်။တနေ့ချင်းနည်းနည်းစီလိုက်ပို့ပေးခဲ့တယ်။တခါတော့ပကံနဲ့ပတ်သက်တဲ့ကြပြလေးတို့ကိုရွတ်ဆိုသွားတတ်တယ်။ပကံရဲ့နနက်ခင်းညနေခင်းနေကြီးဖြော့အောက်မှာအဖေကပြရွတ်တန်ကလေးနဲ့အတူဖះများကြားမှចောင်းသွားចောင်းပြန်ရသောအချိန်ကလေးတွေကိုမြကြီးအလွန်ပင်ဆွဲမှတ်ရပါတယ်။မေသမီးဘာကူလုပ်ပေးရမလဲ။မြကြီးကမိဖို့ကြောင့်ခါပန်းအစင်လေးမှထားရင်အမေကိုလှမ်းမေးလိုက်တယ်။အမေကမြကြီးကိုလှည့်မကြည့်အားသေးပဲထမင်းကြိုက်ပြင်းနေရင်ကလှမ်းပြောတယ်။ညီလာကူလုပ်ပေးတာသာစောင့်နေရရင်မိုးစစ်စင်လေးအောင်တော့အိမ်ကထွက်ရမှာမဟုတ်ဘူး။ငွေလုပ်ပေးသွားလို့အားလုံးပြီးနေပြီ။ငွေသွားတော့အမေဆက်လုပ်ထားလိုက်မယ်။သွားဖို့ပြင်လိုက်တော့မမငွေကစီလက်စတန်ဟိုးတွေကိုအပိသက်စီးလိုက်ပြီးမိဖို့ကြောင့်ထဲမှာထွက်လာရင်မြကြီးကိုတစ်ချက်ကြီးကအဖွားကြီးကိုပေါက်စားဟုစသွားသဖြင့်မြကြီးကနှကန်းတစ်ချက်ဆူပြလိုက်တယ်ပြီးတော့အမေရှိကဟင်းအိုးတွေကိုငုံကြည့်လိုက်ရဲ့အမေဘာဟင်းတွေချက်အစုံပဲအိတ်လက်ပံကောင်းနဲ့ပုံရည်ကြီးချက်တယ်မြေပဲဆန်နဲ့ချင်မောင်ဘူးချက်တယ်မြေပဲဆန်ရဲ့မကြီးတိမဲ့ရဲ့ငရုတ်သီးစိမ့်နဲ့ငပြည့်ရည်ကျိုးပြီးငချောက်ကြော်တယ်မြူရက်တုတ်တယ်အမေဟင်ကဒါပဲလားဒါပဲပေါ့ဒီရပိုင်းတောင်ရိုးဘက်ကအသားတယ်တွေမလာဘူးတီရီပစ္စယဘက်ကငားတယ်လည်းမလာဘူးအမေလည်းညောင်ဦးထီသွားမွေနိုင်ဘူးနီးပေကလည်းရုံတစ်ဖက်နဲ့ဝယ်အားတာမဟုတ်ဘူးကြီးမများနဲ့ညီးကြိုက်တဲ့မြူရက်ကိုမြေပဲဆန်မများနဲ့တုတ်ထားတယ်အမေကပြောဆူထမင်းကြိုက်တွေကိုစစ်နေတယ်မြကြီးတို့ရွာမှာကတာငါရှားလာတယ်ညောင်ဦးကမှသွားမွေနိုင်ရင်တူရင်တောင်ရိုးအနောက်ဘက်လက်ဝဲရွာညောင်တို့ရွာတွေကလာရအောင်မှအမဲသားဝတ်သားစားရတယ်ညတော့အဖြစ်တော့မြေပဲဆန်နဲ့ငပိငချောက်အရွက်ကိုသာအပြူရည်စားရတယ်။အမေချက်တဲ့ဟင်းတော်များများကမြေပဲဆန်ကမင်းသားကြီးဖြစ်တယ်။ညကြီးကတော့ရာသီစာအရွက်တုပ်လေးတွေကိုအထူးကြိုက်နှစ်သက်လာတယ်။နှွေဆိုကုတ်ကိုရွက်နုမကြီးရွက်နုနဲ့ကတဲ့ရွက်နုလေးတွေကိုတုပ်ရည်စားရတယ်။မိုးဆိုရင်ဟင်းနုနွယ်ရွက်တုပ်ဟင်းရွက်နှကောင်းရွက်တုပ်တို့ဖြင့်မိန်လာတယ်။ဆောင်းဆိုရင်တော့တောက်ခွာရွက်တုပ်နဲ့မြကြီးအကြိုက်ဆုံးမြူရွက်တုပ်ကိုစားရတယ်။မြကြီးအတွက်တော့မြူရွက်ကအရွက်တကာတို့ရဲ့ဘယင်မဖြစ်တယ်။အရွက်တုပ်တိုင်းရဲ့မင်းသားကြီးကတော့မြေပဲဆန်ပဲဖြစ်ပါတယ်။အရွက်တိုင်းကိုမြေပဲဆန်နိုင်အဖြစ်တုပ်ရတယ်။တခါများဆိုမြေပဲဆန်များလို့သဖြင့်အရွက်ရဲ့အရသာတော်ပျောက်ချင်ချင်းဖြစ်တတ်သေးတယ်။ຫນွေအခါလိုက်ရတဲ့မကြီးဘူးကိုလည်းမြေပဲနေပင်ထောင်းကစားရတယ်
တမာနုချိန်တွေဥသို့ရောက်ရင်တော့အဖွားကတမာရွက်နုကလေးတွေကိုအစီးတိတိလေးတွေစီးပြီးဆန်စည်းရည်နဲ့ဇီးသီးထဲကအိုးထဲမှာစိန်ထားလိုက်တယ်9 ရက်တစ်ပတ်ကြာရင်တော့အိုးထဲကဖော်ကသူလဲစားမြာကြီးတို့တအိမ်သားလုံးကိုလည်းကြွေးတက်တယ်တနေ့တစ်ခါဦးဆေးရတယ်အေးဒီလိုတမာနုချိန်မှာတမာရွက်စားပြီးရင်ဦးကိုဆေးချပေးလိုက်တယ်လို့ပဲရှင်းသန်သွားမှာအဖွားရဲ့တိုက်တွန်းမှုကြောင့်ပင်မြာကြီးတို့တအိမ်သားလုံးနှစ်စဉ်နှစ်တိုင်းတမာနုချိန်မှာတမာရွက်စားပြီးဦးဆေးကြရတယ်တကြံအတက်နေ့ရောက်ရင်တော့စီးပွားတက်ကန်ဆာတာတက်အောင်ကတဲ့ရွက်ကိုစားပေးရတယ်။ညာကြီးကဟင်းကြီးများတက်တော့လဲခုလိုစောင်းရသည်မှာမြူရွက်ကလေးတွေကိုရင်သွေးဖြောကာမြေပဲဆန်နဲ့ကြက်သွန်ကြော်နိုင်ထည့်၍တုပ်တဲ့မြူရွက်တုပ်ပါလျင်ကျင်းနေပေတယ်။ဒါနဲ့အမေဒီနှစ်မမပိုနဲ့မမညိုတို့တွေရောဖျားပွဲလာကြမယ်လေလား။လာကြမှာတဲ့အေးတာတိုလာဇန်တို့ကတဲပြင်တော်ကအသားတယ်နဲ့မှာလိုက်တာ။သူတို့ကအရင်နှစ်တွေကလိုပဲတပတ်လောက်စောကြိုရောက်ပြီးလှည့်စကန်ချနေကြမှာလေ။တပိတ်လုံးလူပြီးရနဲ့ပြန်ကျင်တာတဲ့အနောက်ဘက်တောင်ရိုးရွာတွေကလှဲတန်းတွေနဲ့တခါတည်းပြန်ကျင်တာအမေတို့နဲ့တွေ့ကျင်သေးတာမို့လို့သာနောက်ချန်နေခဲ့မှာတဲ့မမပိုတို့နဲ့တွေ့ရမည်ဟုဆို၍မြကြီးကပြောသွားတယ်မမပိုနဲ့မမညိုကမြကြီးနဲ့ဆွေမျိုးနီးစပ်တော်တဲ့အမများဖြစ်တယ်သူတို့ကတရွင်းတောင်ရိုးအနောက်ဘက်တဲပြင်တော်ရွာမှာနေကြတယ်ပြင်တော်မှာမြကြီးအဖေဘက်ကအမျိုးတွေအများကြီးရှိတယ်မမပိုတို့အမေဒေါ်လေးဝင်းနဲ့ဥပဝိုင်းတို့ကလည်းမြကြီးကိုချစ်ခင်ကြတယ်အာနနာဖျားပွဲကျင်းပမဲ့ပြတိုလာပြည့်မတိုင်မီတပတ်အလိုပြတိုလာဆန်းစာကလေးကမမပိုတို့တောင်ရိုးအနောက်ဘက်တဲပြင်တော်ကန်ကြီးကုန်းလက်ဝဲရွာညောင်တို့ရွာကပေါင်းမိုးလဲတွေစီတန်းကအာနနာဖျားကိုနှစ်စဉ်လာလေးရှိကြတယ်ပြတိုလာပြည့်နေ့အထိဖျားရဲ့အနီးပတ်ဝန်းကျင်မှာပဲလဲစခန့်တွေချပြီးညအိတ်ညက်နေရက်ရှည်နေတတ်ကြတယ်လိုအပ်တဲ့တောင်ရအတုံးအဆောင်တဘိုးတုံးလဲဝင်ရုံတုံးကစလို့ဖျားလင်မတ်အိုးခွက်ပကံတွေအစုံဖျားပွဲစည်းမှာသာဝယ်ကြရတယ်ပြတိုလာပြည့်မတိုင်မီထိလိုအပ်တာတွေထွက်ဝယ်လိုက်ကြလဲဝိုင်းတွေနားမှာပဲချက်ပြုတ်စားတောက်လိုက်ကြနဲ့အေးလူလူစခန်းချ၍နေတယ်ပြတိုလာပြည့်မနက်တပိန်လုံးလောင်းလူပြီးရင်တော့လဲရန်ကြီးတန်းစီကပြန်လည်ထွက်ခွာသွားတတ်ကြတယ်ညာကြီးတို့မင်းနဲ့သူရွာကတော့အာနနာဖျားနဲ့တိတ်မဝေးလားတနာရီလောက်ခြေချင်းလျှောက်နေရောက်ပြီလဲနဲ့ဆိုရင်တော့တနာရီတောင်မကြာဘူးညာကြီးတို့မင်းနဲ့သူအရှိဖွားစောအနောက်ဖွားစောနဲ့တတိကန်ရွာတွေကတော့ပြတိုပွဲကိုနေချင်းမြန်သာသွားလေးရှိကြတယ်ခုလိုမနက်အာယုံတက်ခါစားမှာတောင်ရိုးအရှိဘက်တောင်ခွင်တောင်ဘတောင်ရှိ6ကန်ညောင်မေကန်ရွာတွေကနေအာနနာဖျားပွဲကိုလှည့်တဲ့လှဲတန်းကြီးကညာကြီးတို့မင်းနဲ့သူရွာနာကဖြတ်သွားလေးရှိတယ်ထိုလဲတန်းကြီးနဲ့မရှိမနှောက်ဆိုသလိုညာကြီးတို့ရွာကလဲတွေပါလိုက်ပါသွားတဲ့အခါလဲတန်းကြီးကဖုံးတောင်းတောင်းချမှပင်တဆူတဝေးရဲ့ပျော်စရာကြီးဖြစ်၍နေတတ်တယ်ညာကြီးရဲ့ကလေးဘဝတိတဆာမှတ်ဉာဏ်ထဲမှာအထင်ရှားဆုံးမှတ်မိနေတဲ့ခရီးသားအတွေ့အကြုံကလဲတန်းတွေတန်းစီပြီးအာနနာဖျားပွဲသွားတဲ့အတွေ့အကြုံဖြစ်တယ်ကြည်လီယာယာဖျားပထိုးစီရီတွေနဲ့ယာကင်းတွေရှိတဲ့မြင်ကွင်းကျယ်ကြီးယာကင်းတွေကဇီးပင်ပူပူအုပ်အုပ်ကလေးတွေပုံလုံးလိမ့်လိမ့်ကြားမှာတညီတညွတ်ထဲရွေရှားနေတဲ့လှဲတန်းကြီးထိုမြင်ကွင်းကိုစိတ်ထဲမှာဆွဲညှိလာတယ်ကလေးတုန်းကတော့လှဲနောက်မီမှာခြေတွဲလွှဲချပြီးလိုက်ရတာကိုသဘောကျတယ်လဲတွေပေါ်မှာပါလာတဲ့ကလေးအဖော်တွေနဲ့လှမ်းအော်စကားပြောဆိုရီမောကြတချင်းဆိုကြနဲ့ပျော်စရာကြီးပဲအနန္နာဖျားပွဲကွင်းပြင်ကိုရောက်သည့်အခါမှာတော့မမပိုရိုတွေစခန်းချနေတဲ့လဲဝိုင်းတွေစီကိုသွားပြီးအိမ်ကယူသွားတဲ့အစားအသောက်တွေကိုပါချပြီးဆွေမျိုးတတိုက်နဲ့အတူဝိုင်းဖွဲ့စားတော့ရင်စကားပြောလို့ကိုမဝနိုင်ဘူးတပိတ်လုံးလောင်းပြီးရင်တော့ညီအတော်တို့အိမ်ဝင်ပြီးကတော့ရင်နဲ့လက်ဆောင်ဝင်ပေးရမယ်ညီညီမကလည်းညီကိုတွေ့ချင်နေမှာအမေသတိပေးတော့မှမြင်းကပါရွာကအတော်အိမ်ကိုဝင်ဖို့မြာကြီးသတိရတယ်မြင်းကပါကမြာရုံးထဲပိုင်ရှင်ဒေါ်မြပွင့်ကအမေညမဝင်ခွဲဖြစ်တယ်သူတို့မိသားစုကပြေဆုံးကြတယ်ဦးအောင်ဘွားဒေါ်မြယုံတို့ရဲ့မြာရုံးတဲ့လုပ်ငန်းလေးဆိုလူတိများတယ်သူတို့သမီးကလေးခင်လင်းရီကမြာကြီးထက်6နှစ်လောက်ငယ်တယ်အမျိုးဆိုတော့လေသူတို့မိသားစုနဲ့တွေ့ရင်တော့မြကြီးစိတ်မှာကြက်ကြက်သလိုခံစားရတယ်မမပိုရိုနဲ့ဆက်ဆံရသလိုစိတ်လွတ်လပ်မှုမရှိသစိမ်းနဲ့ဆန်နေဟုလည်းခံစားမိလေတယ်ကဲစားဖို့တောက်ဖို့တော့ပြင်ပြီးပြီအမေလည်းသွားဖို့ပြင်လိုက်အောင်မယ်ညီဦးလေးနဲ့ကိုစောကမြေပဲကင်းနဲ့ဆင်းရမှာမို့မလိုက်ဘူးညီအဖွားကလည်းခါနာနေတာလှဲဆောင်မခံနိုင်ဘူးညီတို့ညီမရဲ့ညီအဖေနဲ့အမေရဲ့ပဲသွားရမှာညီအဖေကလှဲပြစ်နေပြီအဖွားတပိတ်လုံးပြစ်နေတာသွားကူလိုက်အောင်အမေငါသမီးကခုလိုတော့လဲအပြိုကြီးဖဖကိုဖြစ်လို့ပါလားအမေကခုမှမြာကြီးကိုအသေးချာကြည့်မိသွားကမှတ်ချက်ပြုလိုက်တော့မြာကြီးရှက်သွားတယ်လာပြန်ပြီအပြိုကြီးဖဖအဲ့ဒီစကားလုံးကိုခဏခဏကြားရလို့မုန်းလာပြီးညာကြီးကအမေရှိမှရှက်ရှက်နဲ့လဲထွက်လာခဲ့ကဖျားစင်ရှိမှတပိတ်လုံးပြစ်နေတဲ့အဖွားစီကိုရှောက်လာခဲ့တယ်။အာနနာဖျားပွဲမှာတန်ဃာတွေကိုကတ်လူဖို့မြေတပိတ်လုံးတွေညာကြီးတို့ရွာကအိမ်တိုင်းလိုလိုမှရှိကြတယ်။အဖွားကမြေတပိတ်လုံးထဲမှာစွန်းဆန်စိမ်းမြေပဲစိမ်းကြော်မုတ်ထုပ်နဲ့မြေပဲလော်တွေထည့်လာရင်တန်လေးမှာပတ်စံ900ရန်အစ်စ်၄ဘက်ညှက်၍စွန်းဆန်စိမ်းတဲ့သို့ထိုးဆိုင်လိုက်ရင်တို့ညီမကတပိတ်တစ်လုံးကြာယုံနဲ့မင်းလာကတစ်လုံးဒီနှစ်တပိတ်လုံးနှလုံးလူဖို့ပြင်ရမယ်။ဖျားမ
မှလူဖို့မျိုးစေ့တွေလည်းထုတ်ထားပြီးပြီနောက်နှစ်တီးနှံပိုးထွက်အောင်တေချာဆုတောင်းခဲ့တော့မြည်ဟုတ်ကဲ့ပါအဖွာမြကြီးကအဖွားရှိမှဒူးလေးတုပ်ပြီးထိုင်ချလိုက်တော့အဖွားကမြေတပိတ်လုံးလေးတစ်လုံးကိုမြကြီးဘက်သို့ကန်ပေးလိုက်ရင်ရှော့ဒီတပိတ်လုံးလေးတစ်လုံးမြည်ပြင်လိုက်နော်နောက်အဖွားမရှိရင်မြည်ပဲပြင်ရမှာအာနန္ဒာဖျားပွဲကိုတော့တစ်နှစ်တောင်မပြတ်စေနဲ့ကွအဖွားမိဘတွေတုန်းကလည်းမပြတ်ခဲ့ဘူးအဖွားလက်ထက်မှာလည်းမပြတ်ခဲ့ဘူးကြာယုံတို့မြည်တို့လက်ထက်မှာလည်းမပြတ်စေနဲ့နောက်မြည်ရဲ့မျိုးဆက်တွေကြီးမပြတ်စေနဲ့ကွဟုတ်ကဲ့စိတ်ချပါအဖွားမြကြီးကအဖွားနဲ့အတူတပိတ်လုံးပြင်ရင်ရွာလဲပန်းစီတို့နားဆွင့်ထားမိတယ်ဟောနွားချူတန်နေကြားရစားပြုပြီးတောင်ရိုးအနောက်ဖက်ရွာတွေကလဲတွေတော့လာကြပြီထင်တယ်မြကြီးလည်းနွားချူတန်ကိုနားဆွင့်ရင်မြကြီးရဲ့နွားမလေးခွာညိုအတွက်ခြူလုံးလေးဝယ်ပေးဖို့တတိရလာတယ်နွားမအတွက်ခြူလုံးကအခုမြကြီးကြားနေရတဲ့ခြူတန်တွေနဲ့မတူပေနွားလဲဆွဲသည့်နွားကြီးများရဲ့ခြူတန်ကခောက်အုပ်အုပ်ခက်လေးလေးဖြစ်တယ်နွားမဆွဲတဲ့ခြူလုံးရဲ့အတန်ကလွန်းလွန်းတာတယ်ခွာညိုအတွက်ခြူလုံးအကြီးတစ်လုံးလဲဆင်မပေးခြင်းခြူလုံးအသေးနှလုံးဆင်ပေးရင်အတန်တာပြီးပိုလာမယ်ဟုထင်တယ်မြကြီးကခွာညိုပန်းလေးကိုနှစ်သက်သဖြင့်ခန့်ညိုညိုအသွေးအယောင်ရှိသောနွားမကလေးကိုခွာညိုဟုနာမည်ပေးထားခဲ့တယ်။ခွာညိုပန်းတွေပွင့်တဲ့ခုလိုပြလို့သားမှာသူ့ကိုမွေးခဲ့တာဖြစ်တယ်။ညာကြီးကခွာညိုပန်းကိုကြိုက်တော်လဲရွာမှာဖြင့်ခွာညိုပန်းကမရှိပါ။အဖေနဲ့အတူပုတ်ပါကိုဖျားဖို့လိုက်သွားတော့ကသာခွာညိုပန်းကိုစတွေ့ဘူးရတာ။ကြီးကပန်းကြိုက်လာတော့လဲညာကြီးတို့ဒေတာကပူပိုင်းဒေတာမလို့ရာဒီပန်းတို့စုံစုံညီညီမဖူးပွင့်ဘူး။သို့တော်လဲအဖေကျေးဇူးနဲ့ဘယ်ရာဒီမှာဘာပန်းတွေပွင့်ကြရဲဆိုတာကိုတော့ညာကြီးကမှတ်မိနေခဲ့ပါတယ်။လာစဉ်လာတိုင်းဒီလမှာပြဘာပန်းတွေပွင့်တတ်တယ်ဆိုတာကိုအဖေကအမြဲပြောလေးရှိတယ်။တကူးလမှာဗရောင်းနဲ့ကန့်ကိုတပေါင်းလမှာတရပီပန်းတွေပွင့်နေဆိုတာအထိလာတိုင်းပွင့်တဲ့ပန်းတွေကိုတလားချင်းပြောပြသွားတတ်တဲ့အဖေကညာကြီးမမြင်ဘူးတဲ့ပန်းလေးတွေကိုလည်းရှက်ရှောက်ဖွေ့ဖွေ့ယူလာပြတတ်သေးတယ်။ပန်းရှာမရရင်လည်းပကြီးကလေးတွေဓာတ်ပုံလေးတွေရှောက်ဖွေပြတတ်တယ်။ကဲကဲသွားကြရအောင်ဟေ့ညီတို့အဖေလဲအစင်တင်ဖြစ်နေပြီ။အမေအတန်ကြောင့်မြကြီးကပတ်စံညက်တန်ကလေးကိုစွန်းဆန်တဲ့သူအပိသက်ထိုးဆိုင်လိုက်ပြီးတပိတ်လုံးကိုပွေယူကထိုင်ရမှထားလိုက်တယ်။တပိတ်တစ်လုံးကိုလာပွေယူလိုက်တဲ့မမငွေကိုမြင်တော့မြကြီးကရေကျဲသွားမိတယ်။မမငွေကအစွမ်းကုန်အလှပြင်ထားသည်ကိုအဝါရောင်တောက်တောက်ခတိုရင်ပုံးအင်ကြီးကိုမှကျက်ပြီးလက်ဖျားမှာတော့ခေါင်းလောင်းပွားဖြစ်နေတယ်။ဒီကလည်းရွှေကြီးလက်ပါတဲ့ချိတ်လုံးကြီးမျိုးဖြစ်တယ်။တနခါဖုံပုံအောက်မှာမိတ်ခက်တူတူလိန်ထားမှန်းလဲတိတာနေတယ်။နှခမ်းကလည်းရဲလာပါမကော။အေးလေသူကတော့အပြိုဖြစ်တာကြမှာကိုပြီးတော့မမငွေမှာရီးစားရှိတယ်လို့မြကြီးချင်တယ်။အရွှေဖောက်စောရသားတယောက်နဲ့ကြိုက်နေသည်လို့ဟိုဘက်အိမ်ကထွေထွေကမြကြီးကိုတီးတော့လာပြောထားတယ်။မြကြီးကမမငွေကိုပြန်မေးမိတော့မမငွေကကလေးလိုနေစမ်းမအေးလူကြီးတွေကိုပြန်မပြောနဲ့ကြားလားဟုမှားထားတတ်တယ်။ရီးစားရနေပြီဟုသတင်းရတဲ့ကမမငွေကမြကြီးကိုတိတ်ကူးမဆိုင်တော့သဖြင့်မြကြီးမှာအဖော်မဲတယ်လို့ဖြစ်လာရတယ်။ဘာပြုံးစီစီကြည့်နေရလဲဟွန်းမမငွေကမြကြီးအကြည့်ကိုသတိထားမိပြီးဘလုံမလဲမျက်စောင်းထိုးရင်းပြောလိုက်တယ်။မြကြီးကပို၍ပြုံးမိပြီးတော့အပြိုကြီးလိုလှနေလို့ကြည့်ရပါမမငွေရဲ့အပြိုပဲအပြိုနဲ့တူတာဘာဖြစ်လဲ။ညီးတာအဖွားကြီးနဲ့မတူစင်းနဲ့ဟွန်းမျက်စိတွေကျိန်းလိုက်တာနော်။ဘာလို့လဲ။မမငွေစီကအယောင်တွေတောက်ပါလုံးလို့ပါ။တောက်တော့ဘာဖြစ်လဲဟွန်းမမငွေကတဟွန်းဟွန်းနဲ့သူ့ဘာသာမလုံးမလဲဖြေးရင်ရှေ့ကသွားနှင်နေတာယုံကြီးတနခါတော့ဝယ်ဖို့မမေ့နဲ့ဟိတေချာလဲကြည့်ဝယ်နော်တစ်ပလွေသားနဲ့ညားနေအောင်မယ်အမေကိုလှမ်းမလိုက်တဲ့အဖွားတန်ကိုကြတော့မြကြီးကပိုရွရေးချင်လာတယ်အာနန္ဒာဖျားပွဲသွားတဲ့တစ်နှစ်တဲ့အခါမှာအမေကဖျားစီကနေတနခါတော့အတူကိုဝယ်လာခဲ့မိတာတနခါပင်နဲ့အလွန်တူတဲ့တစ်ပလွေသားကိုရှားစစ်အရင်နဲ့တုတ်ထားပြီးတော့ဒါမြင်းဒီမှာပေါက်တဲ့တနခါပင်လေအပွေးကိုအပ်နေတာပဲဟုပြောကရောင်းတဲ့ကိုအမေကယုံစားဝယ်မိသွားတယ်အဲ့ဒီနှစ်ကစလို့အမေကိုတနခါတော့မှာတိုင်းအဖွားကတစ်ပလွေသားနဲ့မညာစီနဲ့လို့မှာတတ်တယ်အဲ့လိုအပြောခံရတိုင်းအမေကအောင့်တသက်ဖြစ်ပုံရတယ်ခုလည်းအမခံရပြန်ပြီမို့အမေကဟုတ်ကဲ့စိတ်ချပါအမေလို့အဖွားကိုပြန်ပြောလိုက်ပြီးတော့ငါနဲ့တခါလေးမှားမိပါတယ်တသက်လုံးတစ်ပလွေသားနဲ့ပေးစားခံနေရတော့တာပါပဲအေးလို့တီးတို့ရေရွရင်အိမ်ပေါ်မှာဆင်းသွားတယ်။ညာကြီးကတော့ပြုံးချင်မျက်နှာကလေးနဲ့အမေနောက်ပါလိုက်လာခဲ့တယ်။ပတ်ဝန်းကျင်ကမှုန်ပြပြကောင်းစွာမိုးပလင်းသေးတော့လဲအမောင်ကြီးတော့မဟုတ်တော့ခြံထဲကမြင်ဝင်းကိုရိပ်ပြပြတော့မြင်ရပြီ။အဖေကနွားတင်းကုန်းနားမှာလှဲအသင့်ပြင်ပြီးတော့မြကြီးတို့ကိုစောင့်နေတယ်။လဲကတဲ့နွားတရှင်းကခေါင်းကိုလှုပ်ရှားလိုက်တိုင်းနွားချူတန်ကမြည်နေတယ်။လမ်းမစီကနွားချူတန်တွေကလည်းပို့ပြီးတော့စိတ်လာတယ်။နွားချူတန်ကြားရတိုင်းမြကြီးတို့ခြံထဲကနွားတွေကလည်းလှုပ်လှုပ်ရွရွဖြစ်လာတတ်တယ်။မြကြီးတို့သားမီ3ယောက်လှဲပေါ်ကိုရောက်တော့အဖေကလှဲကိုမောင်းထွက်လာခဲ့တယ်။အဖေကအစိုးရရုံးဝင်နှမ်းမလို့တောင်ရလုတ်ကိုမလုပ်အားတော့လဲလှဲကိုတော့ကျွမ်းကျွမ်းမောင်းနိုင်တယ်။အဖေကတောင်သူရုပ်လည်းမပေါက်ပါမြကြီးအမြင်မှာတော့အဖေရုပ်ရည်တွေ့မြင်ကကျောင်းဆရာဆန်သည်ဟုထင်တယ်ပညာရှိဆန်သည်ဟုလည်းထင်တယ်နူးညံ့စွာစကားပြောတတ်ပြီးတော့တင်တီစွာနေတတ်သောစကားကိုလေးလေးနက်နက်ပြောတတ်သောအဖေကိုမြကြီးကအလွန်ပဲအထင်ကြီးရပါတယ်
အမေကတော့ညီတို့ဖေကလူနူးတော့လူနူးလို့ထိတ်ငေါ်တယ်လို့ပြောလေးရှိရဲ့အမေကမမငွေလိုပဲအလုတ်တွတ်လုတ်တတ်သူပေါ့ပေါ့ပပစကားများများပြောတတ်သူပေါ့အဖေခဏလေးရက်ပေးနော်ဆံဝါကိုလှည့်ရောက်မှမြာကြီးကခွာညို့ကိုနှုတ်ဆက်ဖို့တတိယကအဖေကိုလှမ်းပြောလိုက်လေတယ်အဖေကလှဲကိုရက်လာရင်ဘာဖြစ်လို့လဲသမီးမြကြီးဘာဆန်ခဲ့လို့လဲအဲ့လိုမေးလိုက်တော့အမေနဲ့မမငွေကတော့ထုံးစံအတိုင်းမြကြီးတို့ကတော့လုတ်ပြီဟေးကောင်မလေးဘာနမောနမဲဖြစ်ပြန်ပြီလဲဟုမှန်မဲလိုက်တယ်မြကြီးကလှဲပေါ်ကနေဆွေကနေခုန်ချပြီးခွာညိုရှိရဲ့နွားတင်းခုတ်ထဲကိုအပြေးလေးဝင်လာပြီးတော့ခွာညိုလေပင်ကိုဖက်လိုက်ပြီးခွာညိုငါနှင်းကိုချူလုံးလှလေးဝယ်လာခဲ့မယ်နော်ငါဂတိပေးတယ်နော်တတနော်လို့ပြောပြီးတော့အမြန်နှုတ်ဆက်ပြီးလှဲစီတို့ပြက်ပြေးလာခဲ့တယ်မြကြီးလှဲပေါ်ရောက်တော့အမေကမြကြီးကိုလှမ်းမိတယ်ညီနွားတင်းခုတ်ထဲပါသွားလို့တာတော့ခွာညိုကိုသွားနှုတ်ဆက်တာအမေသူ့ကိုချူလုံးလေးဝယ်လာခဲ့မယ်လို့သွားပြောတာသူကမိုးညိုလိုလူတော်ရဲတိုးရတာမှမဟုတ်တာအေးချူလုံးမလိုပါဘူးသူလဲဝှစ်ရှင်ရှာမှာပေါ့အမေရဲ့ညီကိုသူကပြောလို့လားမမငွေကမြာကြီးကိုနောက်ပြောင်လိုက်သဖြင့်မြာကြီးမျက်နှာကလေးစူပုတ်သွားရကသူ့ကိုကလေးကြီးမွေးခိုင်းနေရတာမတနာဘူးလားသူကမွေးလိုက်သူများကခိုင်းလိုက်နေလေဒါကတော့ထုံးစံပဲကိုအေးမမငွေကအဲ့လိုပြောတော့ခွာညိုကိုမြာကြီးပိုတနာသွားမိတယ်မြာကြီးတို့ရွာမှာတောင်သူမရင်နွားမတကောင်တော့မွေးထားကြရမည်ဖြစ်တယ်ထိုနွားမကလေယာအလုံးလုံးเสียမလို့နားလွဲဆဲဖို့ထံပိုးတင်เสียမလို့အချိန်တန်တောင်းမွေးပေးယုံသားထိုသားကလေးတွေထဲမှာနွားထီကလေးတွေကိုတော့ခိုင်းနာအဖြစ်အသုံးပြုကြတယ်တချို့လည်းရောင်းစားကြတယ်။ညာကြီးဝမ်းနဲ့ရဆုံးကတော့ပဲ့စားမွေးကစားနွားပေါက်စားကလေးတွေရဲ့နိုးဘဝသောဘဝဖြစ်တယ်။အမေကြီးထံမှနွားနို့ကိုလိုချင်သောအခါပဲ့စားကိုနို့အရင်ပြားမှနွားမကနို့ချလိုက်တယ်။ပဲ့စားကနို့ဆိုးလို့မဝမီပဲ့စားကိုဘေးသို့ဆွဲကနွားမနို့ကိုဆက်ညစ်ရတယ်။ထို့ကြောင့်ညာကြီးကဘယ်တော့မှနွားနို့မတောက်ပါ။ပဲ့စားကိုလည်းတနာသလိုနွားမကိုလည်းတနာမိတာကြောင့်ပါ။သမီးမြကြီးမပူနဲ့သမီးလိုချင်တဲ့ခြူလုံးဝယ်ဖို့အဖေပတ်စံပေးမယ်ဟုတ်ပြီလား။အဖေလမ်းပြောတော့မြကြီးပြောသွားတယ်။မြကြီးတို့လဲရွာထဲလမ်းမှထွက်လာပြီးရွာထိပ်၄တောင်ကန်ဘေးရှိလမ်းမပေါ်သို့တက်လာခဲ့တယ်။ဝေလီဝင်လွင်အမြင့်ပိုင်းစီက၄တောင်ကန်အုတ်တတိုင်းကိုရိပ်ရိပ်ပြပြမြင်ရတယ်။၄တောင်ကန်ရဲ့အနောက်ဘက်မှာတော့ထုံပွေးပွေးလေးမျက်နှာဖျားကိုပြပြမြင်ရတယ်။လေးမျက်နှာစီဒီအနီးတစ်ဝိုက်ရှိလေးမျက်နှာအုတ်ကျောင်းတိုက်နဲ့ဖျားအစုကလေးများကတော့နေပါသေးသည့်အလင်းရောင်အောက်မှာမထင်ရှားဘူး။မမဲအစုလေးများအဖြစ်သာရိတ်ကနေကြံခဲ့တယ်။ညာကြီးတို့လဲထိုလေးမျက်နှာဖျားအနီး၌ပဲတခြားရွာမှလာတဲ့လှဲရန်နဲ့ပူပေါင်းမိသွားတယ်။လှဲရန်ရှည်ကြီးကလေးမျက်နှာကျောင်းသားရဲ့တောင်ဘက်ပြီးမှဖြက်လျက်တနောင်းပင်များကန္နာရပင်များတမာပင်များကြားမှရှိတဲ့လဲလန်လေးအတိုင်းနွားချူတန်မြိုင်ဆိုင်နဲ့အတူရွာပြင်သို့ထွက်လာကြတယ်။ရွာပြင်သို့ရောက်လျင်မြင်ကွင်းကရှင်းလင်းပြတ်ပြူးပြီးသွားတယ်။စောင်းလီကပို၍အေးလာတယ်လို့ထင်မိတယ်။ရာခင်းများကြားမှရှိတဲ့လှဲလန်အတိုင်းစီရန်မောင်းနှင်လာတဲ့လှဲရန်ရှည်ကြီးကိုပြပြမြင်နိုင်ပြီးထိုအချိန်မှာအဝေးကောင်းကင်၌ရောင်နေပြိုစာပြူလာပြီးတို့တိုင်နေမင်းကဖြင့်ပြူထွက်မလာသည်အနောက်ဘက်ကောင်းကင်မှာလကပြပြထင်စေတဖြည်းဖြည်းနဲ့ပင်အရှိဘက်ကောင်းကင်စီကလင်းရောင်ကြီးကရှန်တက်လာပြီးနေလုံးနီကတရွေ့ရွေ့ထွက်ပြူ၍လာလေရဲ့အနောက်ဘက်ကောင်းကင်စီမှာတော့လကရှိနေစေပဲမြကြီးတို့ရဲ့လဲတန်းကထို့အနောက်ဘက်ကောင်းကင်စီကိုဦးတည်ပြီးရွေရှားနေခဲ့တယ်နေမင်းထွက်ပြူလာသည့်တိုင်လမဝင်သေးသောထိုကာလကလေးကိုမြကြီးအလွန်နှစ်သက်မိတယ်။နှစ်စဉ်နှစ်တိုင်းထိုမြင်ကွင်းကိုမြင်နေကြဖြစ်တော်လဲဘယ်တော့မှယူမသွားဘူး။နေဝန်းထွက်လာသည့်တိုင်မကွယ်ပြောက်သေးတဲ့ထိုလက်ကျန်လာရောင်ကလေးကိုမြကြီးအမြဲငေးမောရတယ်။ဆွဲလန်းမိတယ်။လက်ကျန်ရရောင်ကလေးနဲ့ထွက်ပြူနေရောင်တို့ကြားမှာလဲလန်းကလေးပေါ်မှာဖြတ်တန်းသွားရတဲ့အများတကာကထွက်လာတဲ့နေမင်းရဲ့အလင်းရောင်ကိုသာမျောကိုအာယုံဆိုင်တတ်ကြတော်လဲမြကြီးကတော့ဝင်သွားရတော့မဲ့လက်ကျန်လာရောင်ကလေးကိုသာနှမျောတတစောင့်ကြည့်နှုတ်ဆက်မိတယ်။လူတွေကညမှာတော့လကိုဘလောက်လိုအပ်တမ်းတမိုးထားခဲ့ပါစေနေထွက်လာရင်တော့လကိုမေ့လျော့သွားတတ်ကြတာပဲမဟုတ်လားလက်ကျန်လရောင်ကလေးကနနဦးကာလမှာတော့အပူပဲဖြစ်ခဲ့ရတယ်တဖြည်းဖြည်းနဲ့ပဲနေမင်းကလောကတခွင်ကိုရောင်နေပြိုစီပြီးတော့နှင်းမုံတို့ကိုထိုးခွဲတင်ရှာအားကောင်းလာခဲ့တယ်နေမင်းရဲ့အလင်းရောင်တို့လွှမ်းမိုးတည်ထက်လွှမ်းမိုးလာချိန်မှာတော့လက်ကျန်လရောင်ကလေးလည်းတဖြည်းဖြည်းပျောက်ကွယ်၍သွားလေရဲ့ထိုအခါမှာတော့ဘာကြောင့်ရဲ့မသိမြာကြီးဝမ်းနေမိတယ်ပတ်ဝန်းကျင်လည်းနေရောင်နဲ့အတူလင်းလာတယ်နှွေးလာတယ်။နေရာအောက်မှာရှေ့မှသွားနှင်းနဲ့လှဲတဲ့နောက်မှဖုံလုံးအလိမ့်လိမ့်လေးတွေလည်းထင်ရှားလာတယ်။ရာခင်းထဲကဇီးပင်ပူကလေးတွေကိုထီထီရှားရှားမြင်ရတယ်။ငယ်ငယ်တုန်းကတော့အဖေကိုစွတ်အတင်းလှဲရခိုင်းပြီးဇီးပင်ကလေးတွေစီဇီးသီးကောက်ဖို့ပြေးသွားခဲ့ဘူးတယ်။စားမရအောင်ဖမ်းတဲ့ဇီးကင်းကလေးတွေကိုမြင်တော့မှအမောမပြေပဲပြန်လှည့်ပြေးလာရတယ်။ဒီရာဒီကဇီးသီးဖြိုင်တဲ့ရာသီမဟုတ်မှန်းကြီးတော့မှတိလာခဲ့ရတယ်။ဟေးမြာကြီးမြာကြီးတို့လဲနောက်မှကလိုက်လာတဲ့လှဲစီမခေါ်တန်းကြောင့်မြာကြီးကနောက်သို့လှည့်ကြည့်လိုက်မိတယ်။မြာကြီးတငယ်ချင်းငိမ့်နဲ့ထွေးကမြာကြီးကိုလက်ပြနှုတ်ဆက်နေသဖြင့်မြာကြီးပြောသွားမိတယ်။ကြည်စံနင်တို့လဲပါလာတာခုမှသိတယ်
သူတို့ကိုပြန်ပြီးလက်ပြနှုတ်ဆက်ဆဲမှာပဲလှဲပေါ်ကဖိုးထုကိုမြင်သွားပြီးစိတ်ညစ်သွားမိတယ်။ငိမ့်နေထွေးကိုခင်သလောက်သူတို့မှဖိုးထုကိုတော့ကြည့်မရဘူး။နာမည်ကိုကထူးထက်ထွန်းနဲ့သူ့နာမည်ကအမြင်ကပ်စရာကောင်းတယ်လို့ထင်တယ်။လူကဖြစ်ဘာတစ်ခုမှထူးထက်ထွန်းမနေပါ။တွေ့လိုက်တိုင်းပျောက်ဆက်ဆက်ရုံနဲ့မြကြီးကိုစနောက်ချင်တော့မြကြီးကကြည့်မရပါ။ကြည်စံခုလဲမြကြီးကိုမျက်စိမိတ်ပြနေပြန်ပြီ။မြကြီးကစိတ်တို့သွားပြီးခြာကနေပြန်လှည့်လာရင်အဖေကိုလှမ်းပြောလိုက်တယ်။အဖေမမီပဲနေအောင်မယ်မြန်မြန်လေးမောင်းပါ။ခုနဖြစ်သူပဲခီးဖြစ်အောင်လုပ်နေပြီးတော့မမငွေကထုံးစံအတိုင်းမြကြီးကိုစကားထောက်လိုက်တယ်။အဖေကမြန်မြန်မောင်းပြီးတော့ငိမ့်တို့လဲကခက်ဝေးဝေးမှာပြက်ကျန်ခဲ့တယ်။မြကြီးတို့လဲတန်းကစင်ဖြူရှင်ကျောင်းတိုင်ဝင်းကြီးအနီးမှာဖြတ်လာတယ်။အဖေနဲ့အတူမကြာခဏရောက်ဖူးတဲ့စင်ဖြူရှင်ကျောင်းတိုင်ဝင်းကနနဦးနေအောင်အောက်တမပင်တန်းများအစုံမှာစိတ်ငြိမ်စွာရှိနေတယ်။စင်ဖြူရှင်ကျောင်းတိုင်မှာလွန်တော့ဆူလာမဏိဖရားတတိုင်းအနီးမှာဖြတ်လာတယ်။ဓမယံကြီးဖရားအနီးမှာဖြတ်လာချိန်မှာတော့မကြခင်အာနနာဖရားတို့ရောက်တော့မယ်လို့သိလိုက်တယ်။မကြခင်မှာပဲဝင့်ထဲလာတော့အာနနာဖရားကြီးနဲ့အတူစီကားတမြိုက်လာတော့ဖရားပွဲစည်းကြီးကိုဘွားကနေမြင်လိုက်ရနေတယ်။တီးနှံအထွက်တူအောင်မဆကူညီတော်မူပါဖရား။အမေကထွက်ယူလာတဲ့မျိုးစေ့ထုပ်လေးကိုဖရားရှိမှကတ်လူပြီးတီတိုးဆူတောင်းလိုက်တယ်။အမေနာမှာကြုံကြုံလေးထားပြီးလက်အုပ်ချီထားတဲ့မြကြီးကလည်းအမေလိုပင်ဆူတောင်းလိုက်တယ်။ဖရားဝတ်ပြုကြော့ပြီးနောက်ထိုမျိုးစေ့ထုပ်ကလေးကိုစွန့်ယူလာပြီးဖရားပရဝုံအပြင်ဘက်သို့ထွက်လာပြီးကြီးငှက်ခိုးကလေးတွေကိုကျဲပဲ့၍ကျွေးလိုက်လေတယ်။ဒါကတပိတ်လုံးမလောင်းလူမီဖရားမှအရင်ပြုရသောကုသိုလ်ဖြစ်တယ်။မြကြီးကငှက်စာကလေးတွေကိုကျဲပဲ့ကျွေးရင်နှုတ်မှလည်းငှက်လေးတွေရေနင်တို့ကိုငါအစာကျွေးတဲ့အတွက်ငါတို့တီးနှံတွေလည်းအထွက်တိုးပါစေလို့တီတိုးရေရွတ်နေပြီးတယ်။မြကြီးငှက်စာကျွေးနေသည်ကိုလမ်းကြည့်နေတဲ့အဖေကမြကြီးနားကိုလျှောက်လာပြီးသမီးမြကြီးဘာရီတီတိုးရွတ်နေတာလဲသမီးတို့ယာမှာတီးနှံအထွက်တိုးကိုဆူတောင်းနေတာပါအဖေအဲ့လိုကုသိုလ်လုပ်ရင်အထွက်တိုးတယ်လို့အမေကပြောတယ်ဒါဆိုသမီးကငှက်ကလေးတွေကောင်းဖို့အစာကျွေးရလားသမီးကောင်းဖို့အစာကျွေးရလားမြကြီးကအဖေမေကိုမဖြေတတ်ပေအဖေကပြုံးကမြကြီးကောင်းလေးကိုပုတ်လိုက်ရင်လူရတန်းနေဆိုတာကိုပေးလှူလိုက်တဲ့သူတွေရဲ့လိုအပ်ချက်လေးတွေပြည့်သွားပါစေအဆင်ပြေပါစေဆိုတဲ့စိတ်နဲ့ကို့မှာရှိတဲ့ပစ္စည်းဥစ္စာတွေကမျှဝေပေးရတာမျိုးပဲသမီးရဲ့ငါတီးနှံရင်အထွက်တိုးဖို့လှူလိုက်မယ်ဆိုတာမျိုးမတွေ့ရဘူးကို့လိုအပ်ချက်ကိုရှေ့တန်းတင်တဲ့စိတ်ထားမျိုးနဲ့မလှူရဘူးနောက်ပြီးတော့မြတ်စွာဘုရားစီကနေဘာမဆပါညာမဆပါဆိုတာမျိုးပူဇာသလိုစုမတောင်းရဘူးစိတ်စေတနာလေးဖြူဖြူတန်းတန်းနဲ့လှူလိုက်တန်းလိုက်ရင်သမီးရဲ့စိတ်စေတနာလေးကြောင့်သမီးမှာစိတ်အေးချမ်းသွားတယ်အေးချမ်းတဲ့ပီတိစိတ်လေးကြောင့်ပဲသမီးလုံးသမျှလေးတွေအဆင်ပြေလာမယ်ကံကောင်းလာမယ်စေတနာသည်ကံမိပါ၏တဲ့သမီးရဲ့ကိုထားလိုက်တဲ့စိတ်စေတနာအပေါ်မူတည်ပြီးကံကောင်းကံဆိုးဆိုတာလည်းဖြစ်လာတတ်တယ်သမီးရဲ့ကုသိုလ်လေးတွေကိုသမီးယုံကြည်ရဲ့စိတ်ကလည်းသမီးစိတ်ကိုလုံခြုံစေနိုင်တယ်လေအဖေစကားကမြာကြီးကြားဖို့နေကြစကားမျိုးမဟုတ်ပေမြာကြီးကြားဖို့နေကြစကားကတော့ညောင်စည်းလောက်လှူပြီးညောင်မင်းကြီးလောက်ရပါစေဟူသောစကားမျိုးပဲဖြစ်တယ်။ပြီးတော့အမေကဆူတောင်းတန်လာတော့မြာကြီးကလည်းအမေကိုအတူခိုးပြီးဆူတောင်းတက်လာတယ်။မြာကြီးတို့ပကံမှာတော့အမေဆူမတောင်းဖို့တဲ့ဖရားမရှိဘူးထင်တယ်။အမေကဖရားရဲ့လို့မပြီးပြင်းတော့တဲ့အုပ်ပုံအပြိုပြက်လေးတွေ့ရင်တော့ထိုင်ကြတော့ပြီးဆူတောင်းတတ်တယ်။ဖရားတွေမဟုတ်ရွာမှာကိုယ်ွယ်ကြတဲ့နတ်တွေထံပါမှလည်းအမေကတိုးတိုးတမျိုးကြဲကြဲတပုံဆူတောင်းလေးရှိတယ်။သမီးမြကြီးအဖေပြောတာနားလည်ရဲ့လားအရင်နှစ်တွေတုန်းကတော့သမီးကငယ်သေးလို့သမီးနားလျှောက်သွားမှဆိုလို့အဖေမပြောဖြစ်တာခုတော့သမီးလည်းအရွယ်အထိုက်လျောက်ရောက်ပြီဆိုပြီးပြောဖြစ်တာသမီးဟိုအဖွားကတော့တီးနှံအထက်တူအောင်ဆူတောင်းခဲ့လို့ပြောတာပဲအဖေအမေကလည်းဆူတောင်းနေတာပဲဆူတောင်းတာမကောင်းဘူးလားယင်ဆူတောင်းတာမကောင်းဘူးလို့တော့အဖေမပြောပါဘူးသမီးရဲ့ဆူတောင်းတယ်ဆိုတာကတော့ရိုးရာပေါ့ယုံကြည်မှုပေါ့ကိုပြုတဲ့တစ္ဆာမဲ့ရင်ထိရောက်အကျိုးရှုတာတွေလည်းရှိမှာပေါ့ကောင်းမှုကုသိုလ်အကျိုးပေးလိုက်ရင်ကောင်းတာတွေလည်းဖြစ်လာနိုင်တာပေါ့ဒါကိုအဖေအပြစ်မပြောပါဘူးလောဘနဲ့ဆုမတောင်းမိဖို့နဲ့ကို့အကျိုးကိုရှေ့တန်းတင်ပြီးမလူမိဖို့သာပြောတာပါသမီးကြားဖို့ရမဟုတ်လားညောင်စေးလောက်လှူပြီးညောင်မေကြီးလောက်ရကျင်တာမျိုးတွေငှက်လွန်ရင်တော့နင့်အသက်တစ်ခါလို့ငါအသက်ဆယ်ကလို့ပြောပြီးလွှတ်ကြတော့ဆူတောင်းထဲမှာတော့လောဘကအထင်းသားမဟုတ်လားလှူတယ်ဆိုတာကကိုပိုင်ဆိုင်ထားတဲ့ငွေကြေးဥစ္စာအပေါ်ထားတဲ့လောဘကိုစွန့်လို့ပြီးလှူရတာလေကွယ်ကိုရမယ့်ကုသိုလ်အပေါ်လောဘထားနေတယ်ဆိုတော့ဘယ်နည်းလမ်းကြပါမလဲမြကြီးကအဖေစကားအစုံမှာလက်ကျန်မျိုးစီလေးတွေကိုငှက်ကလေးတွေစီတို့ဆုမတောင်းပဲကျဲပတ်လိုက်ပါတယ်ပြီးတော့လက်ပွားလေးနှစ်ဖက်ကိုပုတ်ခါလိုက်ရင်အဖေသမီးကိုပြောပြသလိုအမေကိုလည်းပြောပြအောင်လေအမေကဆုတောင်းအရန်တန်တာအဖေရဲ့ဈေးစစ်လောက်လူပြီးစီးပင်လောက်ရကျင်တာတဲ့ဟုပြောပြီးတော့အဖေကရှိလျက်အမေကိုလှမ်းကြည့်ကပြုံးလိုက်ရင်ညီအမေကတော့ထုံနေပြီသမီးရဲ့အဖေဘာပြောတိတ်နာမဝင်တော့ဘူးဟုခတ်တိုးတိုးပြောလိုက်တယ်မလန့်မကန့်မှာငှက်စာကျဲနေရဲ့အမိကအမြကြီးတို့သားဖပြုံးစီစီဖြစ်နေကြတာကိုသတိထားမိသွားပြီးဟိုသားဖကျုပ်ကိုကြည့်ပြီးတီတိုးတူတူနဲ့ဘာတွေပြောနေကြတာတော့အမေဒီနေ့တိတ်လာတာပဲလို့အဖေကပြောနေတာပါအမေရဲ့
မြကြီးကအမေကိုပြန်ပြောရင်းအဖေကိုကြည့်မိတော့အဖေကမျက်စိတစ်ဖက်မှိတ်ပြတယ်။ပြီးတော့ဖះဘက်ကိုလှမ်းကြည့်ပြီးစော်ဩလိုက်ပါတယ်။ကဲကဲလာကြလာကြသားမိတွေဟိုမှာတန်ဃာတော်တွေကြွလာပြီးတပိတ်လုံးလောင်းရအောင်။မြကြီးဖះဘက်ကိုလှမ်းမြော်ကြည့်မိတော့အရှိတောင်ဘက်မုတ်စီမှတန်းစီ၍ကြွလာနေတဲ့တန်ဃာတော်များကိုဖူးတွေ့ရတယ်။မြကြီးတို့ငှက်စာကျွေးတဲ့နေရာကလူရှင်းတဲ့အရှိဘက်မုံနားမှာဖြစ်ပြီးတပိတ်လုံးလောင်းလူရမယ့်နေရာကဖះရဲ့အနောက်တောင်ဘက်ရှင်ပြင်မှာဖြစ်တယ်။မြကြီးတို့နေရောင်ကြီးဝင်းဝါဖျားကြလျက်ရှိတဲ့ဖះအရှိဘက်ရှင်ပြင်ကိုဖျက်ပြီးခက်တွတ်လေးရှောက်လာခဲ့ကြတယ်။စောင်းလီကအေးတော်လဲနေရောင်ကြီးကြောင်နွေးလာတယ်။မြကြီးကကျေပြန်းလာတဲ့ရှင်ပြင်မှာရှောက်နေရင်အရှိဘက်မုံဦးစီကိုလှမ်းမြော်ကြည့်မိတယ်။နှစ်စဉ်ရောက်နေကြဒီဖះမှာအရှိဘက်မုံဦးကိုမြကြီးအနှစ်သက်ဆုံးဖြစ်တယ်။အရှိဘက်မှာတခြားမုတ်တွေလိုဇောင်းနဲ့မရှိတော့ရှင်းလင်းနေတယ်။အရှိဘက်တတိုင်းမှဝင်လိုက်တာနဲ့ခန်းထားတဲ့မုံဦးနဲ့အတူအနန္ဒာဖះကြီးကိုမောကြည့်လိုက်ရတဲ့အရာသားကဘလို့ဆိုတာတိတိကျကျမပြောတတ်တော့လဲဝင့်စားမိတယ်လို့ဖြစ်မိတယ်လို့ထင်မိတယ်။တန်ဃာတော်များကဖះရဲ့အရှိတောင်ဘက်မုံဦးစီမှစီတန်း၍ကြွလာနေတယ်။တန်ဃာတော်1000နီးပါးခန့်ကြွလာလေးရှိတယ်လို့အဖေပြောပြတော့မြကြီးကသိထားတယ်။တန်ဃာတော်တွေကြားမှာကိုရင်ငယ်ကလေးတွေကိုတွေ့ရင်တော့မြကြီးကသဘောကျစွာငေးမိရတယ်။နိုင်ငံသားတွေကတော့ထိုကိုရင်ငယ်လေးတွေကိုတပ်ပုံဝိုင်းရိုက်နေကြတယ်။ဖះရင်မြစ်ထက်မှာတော့လူတွေပြည့်ကျက်ပြီးနေတယ်။တချို့တပိတ်လုံးများကစင်ပေါ်မှာရောက်နှင့်ပြီးတချို့တပိတ်လုံးများကတစ်ပင်ရိပ်အောက်မှာစီစီရီရှိနေတတ်တယ်။နိုင်ငံသားတွေကထိုတပိတ်လုံးတွေကိုတပ်ပုံရိုက်နေကြတယ်။မြကြီးတို့တပိတ်လုံးနှလုံးကိုတော့တခြားတပိတ်လုံးများနဲ့ရောနှောချထားခဲ့ပြီးမမဝေကစောင့်ကြံခဲ့တယ်။မြကြီးတို့ကလူအုပ်စုထဲသို့တပြေးပြေးတိုးလာကမမဝေကိုရှာရတယ်။မမဝေကိုလှမ်းမြင်တော့မြကြီးမှာရေစင်စိတ်ကိုထိန်းထားမရ။လုံးတွေဘက်ကိုဓာတ်ပုံတွေရိုက်နေကြမှန်းသိသဖြင့်သူကအမျိုးမျိုးအိုက်တင်ထုတ်၍နေတယ်။ဟိုကရိုက်တာကတပိတ်လုံးကြီးရိုက်တာလားမသိ။သူကတော့သူပါမဲဟုထင်နေပုံရပြီးဗီတစောင်းလေးရက်လိုက်တက်တက်ရက်လိုက်နဲ့မျက်နှာကိုလည်းခက်ပြုံးပြုံးလှုပ်လို့ထားတယ်။မြကြီးကမမဝေရဲ့အနောက်ဘက်ကိုအသာလျှောက်သွားပြီးခါကိုတိုးလိုက်ရင်မမဝေဘာလို့ဟဲ့လန့်လိုက်တာအေးမမဝေဓာတ်ပုံရိုက်ခံနေရလား။အိုးမဟုတ်ပါဘူးတပိတ်လုံးစောင့်နေရမမြင်ဘူးလား။မမဝေကရှက်ကိုရှက်ကန်းနဲ့မြကြီးကိုမျက်စောင်ထိုးလိုက်တယ်။တကယ်တည်းကြာလိုက်တာငါမှရက်ဆောင်နေရတာညောင်းလာပြီမမငွေပဲစောင့်ကျင်လာကြည့်ရဲ့ဆိုစောင့်တော့လဲဓာတ်ပုံနဲ့ပါတာပေါ့မဟုတ်ဘူးလားအဖွားကြည့်မှာနော်ငါလာတာအောင်မနာလို့ဖြစ်မနေနဲ့ဟီဟီမဖြစ်ရဲပါဘူးပြိုကြီးရဲ့ဘာပြိုကြီးလဲငါခောက်လိုက်ရဟဲ့ဟိုညီမနှစ်ယောက်စကားများမနေနဲ့လာကြလာကြအမေကပျော့ပျော့ဆူဆူတပိတ်လုံးတစ်လုံးကိုပွေယူလိုက်တယ်။ညာကြီးနဲ့မမဝေကလည်းတပိတ်လုံးကိုစီပွေရင်တန်ဃာတော်တွေစီတန်းကြွလာတဲ့ဘက်ကိုရှောက်လာခဲ့ကြတယ်။ရင်မြင်တော်အလေရောက်တော့မင်းနဲ့သူနဲ့အရှိဖွာဆော့အနောက်ဖွာဆော့ရွာတွေဘက်ကအတိတွေနဲ့စုံနေ။အနေကြတဲ့မမပိုတို့ကိုလှမ်းတွေ့တော့ညာကြီးကပြောသွားပြီးလန်းလန်းပြလိုက်တယ်။မမပိုနဲ့မမညိုကလူတွေကြားထဲမှာတိုးဝေးပြီးညာကြီးတို့စီတို့ရောက်လာတယ်။ညာကြီးရဲ့ရှာလိုက်ရတာကြည်စံညီကအပြိုကြီးဖဖတောင်ဖြစ်ပါဘောကော။ငွေလဲတိတ်လာတာပဲဒေါ်လေးယုံတို့ဦးလေးတို့ရောနေကောင်းကြတယ်နော်ကောင်းမကောင်းမမဝင်းတို့ကိုဝဝိုင်းတို့ရောအဖေနဲ့အမေကစောစောလေးကပဲလောင်းပြီးသွားလို့လဲဝိုင်းစီပြန်သွားနှင်ပြီးညီတို့လဲဝိုင်းကဗမာချတော့အရှိတောင်ဘက်မကြီးပင်ကြီးနားမှာပဲဒေါ်လေးယုံမနစ်ကနေရပဲလေအေးအေးပြီးရင်လာခဲ့မယ်ညီတို့အကြိုက်မြေပဲဆန်ချင်မောင်ရွက်ချက်ရဲ့ညီဖေအကြိုက်လက်ပံပေါင်းပုံးရည်ဟင်းရဲ့ထည့်လာခဲ့တယ်အတူလာစားမယ်ဟုတ်ကဲ့ဒေါ်လေးယုံမြကြီးတို့နဲ့မမညိုတို့အတူစုဝေးမိလျက်တပိန်လုံးလောင်းလူနေတဲ့အစင်ဘက်သို့ရှောက်လာခဲ့ကြတယ်။တပိန်လုံးလောင်းလူစဉ်မမငွေကကင်မရာတွေဘက်ကိုတစ်ချက်လဲကပြုံးလိုက်ပါသေးရဲ့။အဲနောက်မှာတော့လူရန်ချင်းပြည်စည်းပြီးမမညိုတို့လဲဝိုင်းများရှိရာမကြီးပင်အောက်ကိုထွက်လာခဲ့ကြတယ်။အာနန္ဒာဘုရားရဲ့အနောက်ဘက်ကွင်းပြင်ကကြက်ပြန်မကြားစီကားလေးရဲ့ရှိတယ်။ဘုရားရဲ့အရှိဘက်နဲ့တောင်ဘက်တစ်ဝိုက်မှာတော့ပေါင်းမိုးတက်လဲဝိုင်းတွေချထားတယ်။စောလောင်ပြီးပြီဖြစ်လို့တချို့လဲဝိုင်းတွေလည်းပြန်လဲထွက်ခွာသွားကြတယ်။မမညိုတို့လဲဝိုင်းကတော့မပြန်သေးပဲမြကျေတို့နဲ့အတူဝိုင်းပွဲကစားကြတောက်ကြစကားပြောကြနဲ့တဖြည်းဖြည်းနေမြင့်လာတယ်။အားလုံးစားတောက်ပြီးကြတော့မှဘုရားပွဲစည်းရန်ရှိရာသို့အတူထွက်လာခဲ့ကြတယ်။မြကြီးကတော့နွားချုလုံးဝယ်ဖို့စိတ်ဆောလျက်ရှိတယ်။မမငွေကတော့ဘာကိုစိတ်ဆောတယ်မသိဟိုကြည့်ဒီကြည့်နဲ့ကနာမငြိမ်ဖြစ်နေတယ်။မမမျိုးတို့ညီမကလည်းအဝေစားဆိုင်ဘက်သို့သွားချင်နေတယ်။သို့တော့အမေကတနခါတုံးဆိုင်ထဲကနေအခုထိမထွက်နိုင်သေးဘူး။တစ်ပလွေသားနဲ့ညားမှဆိုတဲ့အမေကတနခါတုံးတုံးကင်လိုက်ပြန်ချလိုက်နောက်တုံးကိုစိတ်ကြည့်လိုက်ဖဲ့ကြည့်လိုက်နမ်းကြည့်လိုက်နဲ့ရွေးမစုံဖြစ်နေတယ်။အမေတို့လူကြီးတွေဝယ်ခြင်းတဲ့ပစ္စည်းတွေကိုမြကြီးတို့လူငယ်တွေကစိတ်မဝင်စားလာပြီ။လူကြီးတွေကဖျားဆိုင်ကိုဝင်တယ်။ဆောင်ဆိုင်ကိုဝင်တယ်။ဦးတန်ကွက်ငရုတ်စုံစင်တီတုံးဆိုင်တွေကိုဝင်တယ်။အမေဝယ်တဲ့ပစ္စည်းတွေကိုအဖေကမနိုင်မနှင်းကိုင်းပေးထားရတယ်။ဦးလေးဦးဘဝိုင်းတို့လင်မယားလဲဘာထူးလို့လဲ။မြကြီးတို့လူငယ်တွေကတော့အမေတို့နောက်ကိုရှောက်လာရင်ပြင်းလာပြီ။အပြင်းဆုံးကတော့မမငွေဖြစ်တယ်။မြကြီးငါပြင်းလာပြီဟာငါတို့ဘာသာရှောက်ကြည့်ရအောင်။အမေဆူလိုက်မယ်။ညီပြောလိုက်လေ
မပြောရဲပါဘူးမမငွေသွားချင်တာမမငွေပြောပါလားညီးကကလေးပဲပူစာပေါ့ကလေးမဟုတ်ပါဘူးအဖွားကြီးပါလုတ်ပြီးပြောပါအေးလိမ့်မှာပါတယ်နော်ညီးပြောရင်ရမှာပါခွာညိုးဖို့ခြုလုံးဝယ်ခြင်းနဲ့ဆိုခြုလုံးရောက်တဲ့ဆိုင်မမငွေရှာပေးမယ်လေမမငွေကမလုံးပေးလိုက်တော့မမငွေစကားကိုနားထောင်လိုက်မိရဲ့မြကြီးကအမေနာကိုကတ်သွားပြီးအမေမြကြီးတို့ကိုယ့်ဘတာရှောက်ကြည့်မယ်လေအညိုရဲ့မမပူရဲ့မမငွေနဲ့မြကြီးရဲ့၄ယောက်စုပြီးသွားမယ်လေဖြစ်ပါမလားအေးစိတ်မချပါဘူးဖြစ်ပါတယ်အမေရဲ့ကဲဒါဆိုလဲသွားငွေနဲ့တွဲထားနော်လူချင်းမကွဲစီနဲ့ညိုရေးညီတို့ညီမကိုတေချာဆောက်ရှောက်လိုက်အောင်သူကဦးလလင်းနဲ့အေးပြီးရင်လဲဝိုက်စီပြန်လာခဲ့ကြငွေညီညမကိုတေချာကယူဆိုင်စကောလက်ကောတိတ်မလုံးနဲ့ကြားလားဟုတ်ကဲ့ပါအမေရဲ့စိတ်ချပါအမေကမမငွေအကြောင်းသိသူမို့မမငွေကိုမျက်စောင်းတစ်ချက်ထိုးရင်းမှာတယ်ငွေကတော့ခက်လွယ်ဟုတ်ကဲ့လို့ပြောပြီးရှေ့ကနေစကောလက်ကောထွက်သွားနေတော့မြကြီးလဲသူ့နောက်ကိုမနှင်းမိအောင်လိုက်ရတယ်ပွဲစည်းကိုတော်တော်ရှောင်ပြီးတော့မှမမငွေရဲ့အကြံကိုမြကြီးရိပ်မိရဲ့ကလပဲเจ้าရောက်တဲ့ဆိုင်ကန်းရှိရောက်တော့မမငွေကဆိုင်ဘက်ကိုတစ်ချက်လှမ်းကြည့်ပြီးနည်းနည်းမူပြတ်သွားတယ်မမငွေလှမ်းကြည့်သည့်ဘက်ကိုမြကြီးလှမ်းကြည့်လိုက်တော့မကြမြကြီးတို့အိမ်ရှိမှာရစ်တီလာလှုပ်ဖူးတဲ့အရှိဖွားစောရွာကလူကိုတွေ့တယ်မမငွေရီးစားများလားမြကြီးငါဟိုမှာအတိတွေ့လို့ခဏလေးစကားပြောလိုက်အောင်မယ်ညီညိုတို့နဲ့လိုက်သွားဟိုးမှာတွေ့လားဟိုဆိုင်ကခြုလုံးတွေရောင်းတဲ့ဆိုင်ပဲအဲ့မှာညီလိုချင်တာဝယ်လို့ရတယ်ခဏနေငါလိုက်လာခဲ့မယ်ကြားလားအမေတို့ကိုပြန်မပြောနဲ့နော်ပြောရင်အတိပဲကြာစီနဲ့နော်အေးပါမကြပါဘူးကြာလဲပါဖြစ်တော့ငါမတွေ့လဲလဲဝိုင်းစီပြတ်တတ်သားပဲမဟုတ်လားကလေးဖြစ်မဟုတ်တော့ပဲနဲ့တော်ကြကလေးပဲဟူပြောလိုက်ကလေးမဟုတ်တော့ဘူးပြောလိုက်နဲ့မမငွေရဲ့ပါဇက်ထဲမှာမြကြီးကကလေးတလဲလူကြီးတလဲဖြစ်နေရတယ်မြကြီးလဲမမညူတို့နောက်မှာလိုက်လာပြီးဟိုဒီငေးမောလာတယ်မမညူတို့မှလည်းမြကြီးကိုစိတ်ဝင်စားနိုင်မယ်သူတို့စိတ်ဝင်စားတဲ့ဆိုင်ရှိရောက်ရင်ဆိုင်ထဲဝင်ကပစ္စည်းတွေကိုကိုက်ကြည့်လိုက်ဈေးမေးလိုက်နဲ့သူတို့အာယုံနဲ့သူတို့ဖြစ်နေတယ်မြကြီးကတော့မမညိုလက်ညှိုးထိုးပြလိုက်တဲ့ဆိုင်တန်းဘက်ကိုရှောက်လာရင်ခြုလုံးရောက်တဲ့ဆိုင်ကိုသာရှာလာမိလေတယ်ဟောတွေ့ပြီလေယာသုံးပစ္စည်းဆိုင်ရှိမှချိတ်ဆွဲထားတဲ့ခြုလုံးတွေကိုမြင်တာနဲ့မြကြီးကအရာရာကိုမေ့သွားတယ်ထို့နောက်ဆိုင်ဘက်ကိုအပြေးကလေးလျှောက်သွားကခြုလုံးကလေးတွေကိုဖြုတ်ခိုင်းပြီးအသေးချာရွေးချယ်နေမိတယ်ခြုလုံးဝယ်ပြီးမြကြီးပတ်ဝန်းကျင်ကိုကြည့်မိတော့မမညိုတို့ညီမကိုမတွေ့ရတော့ဘူးမြကြီးကဟိုတီတီရှောက်ရင်မမညိုတို့ကိုရှာတယ်မတွေ့ကလပဲเจ้าဆိုင်ရှိကိုသွားပြီးမမငွေကိုရှာတယ်မတွေ့အေးလေမတွေ့လဲနေပေါ့လဲဝိုင်းစီပြန်ရောက်ဖို့ပဲအရေးကြီးတာမဟုတ်လားမြကြီးလဲခြုလုံးလေးနှလုံးကိုကိုင်ရင်လူကြားထဲမှာတိုးကလဲဝိုင်းတွေစီသားတဲ့လမ်းကိုရှာနေမိရဲ့ရှာရင်းနဲ့ပင်တစ်ချက်မှာခြုလုံးလေးတွေကိုမြောက်ကင်ကလှုပ်ရမ်းကြည့်မိရဲ့အင်္ဂလိပ်တွင်တွင်ထွက်လာတာကိုသဘောကျနေမိရဲ့ဒါလေးကိုခွာညို့လဲမှာဆွဲပေးလိုက်ရင်ဘလောက်လှလိုက်မလဲမြကြီးကစိတ်ကူးလေးရင်ကခြုလုံးလေးတွေကိုမျက်နှာနာမှာတန်းလန့်ကလေးဆွဲ၍လှုပ်ရမ်းကြည့်နေမိချိန်တွင်ခြုလုံးရဲ့တစ်ဖက်ကအကောင်လေးတစ်ယောက်ကိုသတိထားမိသွားတယ်8နှစ်9နှစ်လောက်ပင်ရှိရုံးမယ်ထင်ရတဲ့ကလေးတယောက်ကမြကြီးမြောက်ကင်လှုပ်ရမ်းနေတဲ့ခြုလုံးကလေးတွေကိုမော့ငေးနေတယ်။အိုးတိတ်ချစ်စရာကောင်းတဲ့ကလေးပါလား။နှကန်းကလေးဟာကမော့ငေးနေတဲ့မျက်နှာကလေးရဲ့ချစ်စရာကောင်းပုံကိုသတိထားမိသွားတဲ့မြကြီးကထိုကလေးရဲ့ပါးပြင်ပေါ်ကမျက်ရည်စကလေးတွေကိုပါသတိထားမိသွားတယ်။ဖျားကြီးသူငိုနေတာလား။ငိုနေရင်းကပဲမြကြီးလှုပ်ရမ်းလာတဲ့ခြုလုံးကလေးတွေကိုအတွေ့မှာအငိုတိတ်ပြီးရီးမော့မိဟန်တူပါတယ်။မြကြီးကထိုကလေးကိုစကျင်လာကခြုလုံးကလေးနှလုံးကိုခပ်ပြင်းပြင်းလေးထပ်လုပ်လိုက်တော့ကလေးရဲ့မျက်နှာကပြုံးရောင်တန်းလာတယ်။သူကခြုလုံးလှုပ်ရမ်းသူကိုစိတ်ဝင်စားပါ။မြကြီးလက်ထဲကခြုလုံးလေးတွေကိုသာစူးစူးဆိုင်ဆိုင်စိတ်ဝင်စားနေရဲ့။မြကြီးကခြုလုံးကလေးတွေကိုမြကြီးမျက်နှာနာမှာကပ်မြောက်လှုပ်ရမ်းရင်သူ့စီကိုတရွရွကတ်သားလိုက်တယ်။သူ့ရှိရောက်တော့ခြုလုံးကိုမြကြီးမျက်နှာရှိမှဖယ်လိုက်ပြီးသူ့ကိုပြုံးပြလိုက်ပါတယ်။သူကပြန်ပြုံးမပြပါစိတ်အနှောက်အယှက်ဖြစ်သွားပုံနဲ့မြကြီးကိုကြည့်ကန်ကန်တစ်ချက်ကြည့်ရင်တစ်ဖက်ကိုမျက်နှာလွှဲလိုက်တယ်မခေတဲ့ကလေးပါလားကလေးမင်းတီချီလုံးလေးကိုသဘောကျလို့လားသူကမဖြေပါတစ်ဖက်ကိုမျက်နှာလွှဲရင်းငိမ့်နေတယ်ကလေးမင်းကိုနေရလားသူကမျက်နှာလွှဲရင်းကပင်ခေါင်းရမ်းခါပြလိုက်တယ်လှုပ်ရမ်းသွားတဲ့သူ့စပင်လေးတွေကိုမြကြီးသတိထားမိသွားတယ်စပင်လေးတွေကနီးကျင်ကလေးတွေကြည့်ရတာနေဖူးစကားသွားလာတတ်တဲ့ကလေးမျိုးဖြစ်မိထင်ပါတယ်မင်းတယောက်တည်းလားမိဘတွေရောသူကခေါင်းခါပြန်နေဖျားပွဲလာတဲ့မိဘတွေနဲ့ကွဲလာတဲ့ကလေးများလားဟုတွေးမိကမြကြီးစိတ်ပူသွားမိရဲ့မင်းဘယ်ကလာတာလဲညောင်ဦးကလားပကံကလားဘယ်ရွာကလဲလူကြီးတွေရောမပါဘူးလားသူကမဖြေပဲတိတ်ဆိတ်နေရဲ့မြကြီးကသူ့ကိုခြေဆုံးကောင်းဆုံးအကဲကဲကြည့်မိတယ်ဖျားပွဲကိုတပိတ်လုံးလာလောင်းတဲ့ပုံစံမျိုးလည်းမပေါမိဘတွေနဲ့အတူပါလာတဲ့ကလေးတွေကအဝတ်အစားခက်လက်လက်လေးတွေတော့ဝစ်လာတတ်ကြပါတယ်သူ့အဝတ်စားတွေကဟောင်းနှွမ်းညစ်ပေနေတယ်အင်ကြီးမှာစီစွန်းသလိုအကွက်ထနေပြီးအင်ကြီးပခုံးဆက်နေရလေးကချုပ်ရိုးပြုတ်ကစုပ်ပြဲနေတယ်စီးထားတဲ့ဖက်နှက်လေးကလည်းဖင်ပြားလေးတွေပါပြီးစုပ်ပြဟောင်းနှွမ်းနေလေတယ်မြကြီးကသူ့ကို
ဂောဘကယုံသွားအပ်ရင်ကောင်းမလားဟုစဉ်းစားနေမိတယ်။ဟေ့ဒီဘက်လှည့်ဦးလေ။သူကလှည့်လဲမလားထွက်လဲမသွားပဲမျက်နှာလွှဲကပေရက်နေတော့မြကြီးကသူ့ပခုံးလေးကိုလှမ်းကိုက်ပြီးမြကြီးဘက်ကိုဆွဲလိုက်ပါတယ်။ဖျားရီမျက်ရည်တွေကျနေတာပါလား။ဟဲမငိုဘူးသာဆိုတယ်မျက်ရည်တွေဆိုရွှဲလို့ပါလား။ဒီကလေးလေးဟာမြကြီးကသူ့ကိုတနာသွားမိကသူ့ပါးပေါ်ကမျက်ရည်စာလေးတွေကိုပွတ်တုပ်ပေးလိုက်ပြီးတော့သူကခေါင်းငယ်တိမ်းရှောင်သွားကသူ့လက်ကလေးနှစ်ဖက်ဖြင့်သူ့မျက်နှာကိုခက်မြက်မြက်ပွတ်တုပ်လိုက်ပါတယ်။ပြီးတော့မြကြီးကိုခက်တီတီကြည့်ပြီးတော့အမကလူကြီးလားဟုမေးလိုက်တော့မြကြီးကရုတ်တရက်မဖြေတတ်ပဲရေးလိုက်မိတယ်။ကိုကလေးမဟုတ်မှန်းသိတော့လဲလူကြီးလို့ဖြေရမှလည်းမရဲလာဘူး။မြကြီးကကို့နှစ်ပူးစပင်ဆက်လေးကိုလက်ညှိုးကလေးနဲ့ကုပ်လိုက်ရင်ခဏစဉ်းစားကဟိုးအမကလူကြီးမဟုတ်ပင်မဲ့မင်းလိုကလေးတော့မဟုတ်တော့ဘူးလေ။အမကလူကြီးမဟုတ်ပဲဘာလို့ကျွန်တော်ကိုကလေးလိုခေါ်သေးလဲ။လူကြီးတွေပဲကျွန်တော်ကိုကလေးလိုခေါ်ကြတာ။အော်အေးပါကလေးရဲ့။မောင်လေးရဲ့။မြကြီးကထိုကလေးရဲ့စကားသက်ပုံကိုရေးချင်သွားပြီးပြုံးစစ်စီလေးပြန်ပြောလိုက်မိပါတယ်။မင်းအမမဟုတ်ပဲမောင်လေးလိုခေါ်တာကိုရောကြိုက်ရဲ့လား။ရပါတယ်။သူကခက်တီတီပြောရင်နှစ်ချီတစ်ချက်ရှုပ်လိုက်တော့မြကြီးကပိုးပြီးရဲကျင်လာမိရဲ့။ကလေးကတနာစရာလိုရည်စရာလိုနဲ့ချစ်စရာကလေးဖြစ်နေရဲ့။မင်းနာမည်ဘယ်လိုခေါ်လဲမောင်လေး။စူပုတ်။ဟဲဘလို့နာမည်ကစူပုတ်တယ်လား။ဟုတ်အဲ့လိုပဲခေါ်ကြတယ်။အမေဘိုက်ထဲမှာကျွန်တော်နေတော့ကအမေကစူပုတ်ရွက်ကြီးစားခြင်းနေလို့အဲ့လိုခေါ်တာတဲ့။နာမည်ရင်းကလည်းစူပုတ်ပဲလား။မဟုတ်ဘူးရံပြေးအေး